တခါလိုင်းလဲဘုံဘုံတက်ခုပြီးအဲ့တော့ဘုံဘုံဘာပြောရလဲဆိုဒုက္ခတဲ့တွေကိုခင်ဗျားတို့စားလိုက်တာကကျင်းထဲရောက်သွားတာအရေးကြီးတာကြီးစားမိုင်းတော့တိုင်းဆိုမှတခါတည်းတည်တာလို့ဟာငါတို့ဒုက္ခတဲ့ပဲဆိုကိုကိုကိုနှိမ်ချလိုက်ပြီးတော့သူများကြွေးတာသူများလာလူတာကိုမျောနေတဲ့စိတ်မျိုးမကိန်းသွားဖို့အရေးကြီးတယ်မင်းတို့အဲ့လိုကိန်းသွားရင်မင်းတို့ရဲ့သားတွေကလေးတွေလည်းအဲ့ဒီအမျောမျောတော်ရောင်ဘဝကြီးရောက်လိုက်မယ်အဲ့တော့အားမငယ်ဖို့နေရမယ်ကလေးတွေစစ်ပွဲဆိုတာမကောင်းဘူးဆိုတဲ့အကြောင်းကိုပြောရမယ်ဒီမှာအတူတူနေထိုင်နေချင်းတယောက်နဲ့တယောက်ဝေစားမြစားတွေလုပ်တတ်ရမယ်လဲနေသူထူပေးဓာတ်တွေလုပ်ရမယ်ဆိုဘုံဘုံကအမြဲတမ်းအဲ့ဒါပြောတယ်ဘုံဘုံတို့ရှမ်းအဖွဲ့အစည်းမှာဒီကနေ့ကမရှိဘူးစစ်ဖြစ်လာတာ2017ကတည်းကရှိလာရင်ဘုံဘုံတို့ဗုဒ္ဓဘာသာအဖွဲ့အစည်းမှာမရှိဘူးအဲ့တော့ဖြစ်လာရင်ဘုံဘုံတို့ကထွက်လို့ရင်ဘုံဘုံတို့ပြောခါရတယ်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BB Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကနေဒီခုသတင်းထူးသတင်းသစ်တွေကိုနေ့စဉ်ရက်တိုင်းမှာတင်ပြနေတာဖြစ်လို့ပေါ့နော်ကျွန်တော်ရဲ့ Channel ကိုလာရောက်ကြည့်ရှုနိုင်ပါတယ်လို့ဖိတ်ခေါ်လိုက်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ဗီဒီယိုဆက်ပြီးတော့ကြည့်လိုက်အောင်နော်အဲဘုရားတကူပေါ့နော်ယရနာ၃ပါးတကူနဲ့ကျေးဇူးတရားနဲ့ဘုံဘုံဒီကချင်ပြည်နယ်မှာရှိတဲ့ဟိုဘုံဘုံတို့ဌာနေသားတွေရဟန်းရှင်လူတိုင်းရင်းသားပြည်သူတို့ရဲ့ဒီဘဝမှာအရေးကြီးဆုံးဖြစ်တဲ့စစ်မဲ့ရံဘေးနဲ့ပတ်သက်တာပေါ့နော်အဲ့ဒါအနေနဲ့ပတ်သက်ပြီးဘုံဘုံကယတနာမြတ်၃ပါးရဲ့တကိုးနဲ့ပဲဘုံဘုံတို့ကဟိုကူညီပေးနေရတာပေါ့နော်ကူညီပေးနိုင်တာပေါ့တောင်းတောင်းလူဆိုတော့တမန်လူသားဆိုကူညီဖို့ခက်တယ်လေနော်အဲ့တော့နောက်ပြီးတော့အခုဘုံဘုံကူညီလှုပ်ဆောင်ပေးနေတဲ့ကိစ္စဘုံဘုံတို့ဟိုဘုံကြီးလောကမှာလည်းပြောကြတာမျိုးတွေအများကြီးရှိတယ်ပေါ့အဲ့တော့ဘုံဘုံတို့ပထမဦးစွာပြောချင်တာကတော့ဘုံဘုံတို့ကနိုင်ငံရေးမဟုတ်ပါဘူးပေါ့နော်ဒါဆိုရင်ဘုံကြီးတွေလူမှုရေးလုပ်သလားဆိုတော့လည်းမဟုတ်ပါဘူးနော်ဘုံဘုံတို့အဲ့ဒါလည်းကွဲပြားဖို့လိုတာပေါ့နော်ဟိုဆရာတော်တပါးပြောလို့ပေါ့ဘုန်းကြီးတွေယားနေလူမှုရေးလုပ်ရမယ်လို့မဆိုလို့ပါဘူးပေါ့ဒါပေမဲ့ကိုယ့်ရဲ့အဲယဟန်တပါးဟာစွမ်းနိုင်လုပ်နိုင်ပြီးတဲ့အချိန်မှာပေါ့နော်ကိုယ့်ကိုပစ္စည်းလေးပါလူတန်းနဲ့တကတကမတွေအခက်ခဲရှိတဲ့အချိန်မှာဘုံဘုံတို့ကစစ်မှန်တဲ့ကရုဏာမေတ္တာနဲ့ပေါ့နော်အဲဘုံဘုံတို့ကပြန်ပြီးတော့မှတော့တက်မှာတခါပဲဖြစ်ဖြစ်ပေါ့ဘုံဘုံတို့ဟိုကူညီကေမစောင့်ရှောက်ပေးရတာမျိုးပေါ့နော်အဲ့ဒါကိုဘုံဘုံတို့တက်လုံးကြီးဒါကိုလောက်တာလည်းမဟုတ်ပါဘုံဘုံတို့သာသနာနဲ့ဘုံဘုံတို့ကုစားဘုံဘုံတို့ဆိုတော်ချောင်းပေါ့နော်ရွာချောင်းလေးမှာဘုံဘုံတို့တက်နိုင်တယ်လို့စာတင်နေကိုရင်နေလည်းတက်နိုင်တယ်လို့ရှင်ပြုပါညာပေါ့နော်မွေးနိုင်တယ်လို့လည်းမွေးတယ်မမြဲဘူးပေါ့နော်နောက်စာတွေတင်တယ်နောက်တတ်နိုင်ဆုံးဗုဒ္ဓတရားတော်ကိုဘုံဘုံတို့ကအရက်သုံးနဲ့နားလည်အောင်တတ်နိုင်တဲ့လောက်လုပ်ပါတယ်အဲ့တော့တချို့တွေကနားမလည်ဘူးဟိုသဘောထားလွဲကြတာပေါ့နော်ဟိုနိုင်ငံရေးတို့စစ်ရေးတို့ဘုံဘုံတို့အဲ့ဒါနဲ့မဆိုင်ပါဘူးဘုံခဏခဏပြောတယ်ဘုံဘုံတို့ကယရဏမြတ်သုံးပါးဂုံကြီးစုကြောင့်နော်အဲလောကဟိတဓမ္မဟိတနော်လောကရဲ့အကျိုးတရားဓမ္မရဲ့အကျိုးလောကဒုက္ခဓမ္မဒုက္ခလောကချမ်းသာရေးဓမ္မချမ်းသာရေးပေါ့နော်အဲ့တော့အတ္တဟိတပရဟိတဘုံဘုံတို့ညီညီမြတ်မြတ်ဖြစ်အောင်ကြိုးစားပြီးဘုံဘုံတို့စွမ်းနိုင်တဲ့လောက်ဒီရတော့ဘုံဘုံတို့လုပ်ပေးတယ်ပေါ့နော်ဒါပေမဲ့ခုနကအဲ့ဒါကိုနားမလည်ဘဲနဲ့ပြောတဲ့ဟိုကပေါ့အမျိုးမျိုးပြောကြတာကိုဘုံဘုံကရှင်းပြလာပါနော်ဘုံဘုံတို့ကနိုင်ငံရေးမဟုတ်ဘူးနိုင်ငံရေးလည်းနားမလည်ပါဘူးဘုံဘုံတို့လူတွေရဲ့နော်လောကငြိမ်းချမ်းရေးနဲ့ပေါ့နော်လူနှလုံးသားပေါ့နော်နှလုံးသားရေးရဒီကန္နာဘိုင်းကိုဘုံဘုံတို့ကဗုဒ္ဓရဲ့တရားတော်နဲ့ပါဠိတော်တွေဘာတွေမဟုတ်ဘူးလေအရက်သုံးစကားနဲ့ဘုံဘုံတို့နားလည်အောင်ပေါ့ဘောင်ထဲကနေလှုပ်ပါလေနောက်တစ်ချက်ကဘုံဘုံအခုဒီလိုလှုပ်နေတာဟာလှုပ်နေတာမဟုတ်လှုပ်ပေးနေရတာပေါ့နော်လုတ်ပင်းနေရတာအဲ့တော့ဘုံဘုံကလိုက်ပါလာတာမဟုတ်ဘူးကချင်ပြည်နယ်မှာစစ်ဆတ်ဖြစ်ကြတဲ့2000เนาะ
ဟိုစက်တင်မရောက်ခင်ကလေးကိုဘုံဘုံတို့နေတဲ့ရွာနဲ့ဆိုတော့ဟိုစစ်ပွဲတွေဖြစ်ခဲ့တဲ့စကလေးကိုကနေဘုံဘုံကတော့ပါတာမဟုတ်ဘူးဘုံဘုံစီရောက်လာကြတာဘုံဘုံစီရောက်လာကြတော့ဘုံဘုံကိုဒီလိုဘောတော့အသက်နဲ့ဘဝနဲ့ကြတော့ပတ်သက်လာတဲ့အချိန်ကြတော့ဘုံဘုံတို့ကအဲမေတ္တာကရုဏာနဲ့ပေါ့နော်ကူညီပေးကြတာအဲ့ဒီဈာထဲမှာကရုဏာကနေဒေါသကူသွားတာမျိုးတွေလည်းရှိတာပေါ့နော်ဒါကတော့ဘုံဘုံတို့ကုသဇင်ဖြစ်တဲ့အတွက်လွန်သွားတာတွေမားသွားတာတွေတော့ရှိပါတယ်နော်ဒါအဲမားသွားတယ်ဆိုတာလည်းဟိုဒေါသတွေပါတယ်ပါသွားတာမျိုးတော့ရှိတာပေါ့နော်အဲ့တော့ဘုံကပြောကြင်တာကအဲဒီဖြစ်သမျှအခုဖြစ်နေတဲ့အနေထားလုံနေပြီးလုတ်ပေးနေရတဲ့အနေထားမှာဘုံဘုံတို့ကဝင်ရောက်ဆက်ဖွက်ခြင်းပါပရစီလုတ်ပရစီဆိုပြီးတော့မှပြောနေတဲ့လုပ်ငန်းလုံးဝမဟုတ်ဘူးဒီမှာရှိကြတဲ့ရန်ရှင်တိုင်းသားပြည်သူတွေကနေဘုံဘုံကိုဖရာတိုင်ဖရာရဲ့သားတန်ခါတပါးအနေနဲ့တော့ဌာနေသားလည်းဖြစ်တယ်ဆိုတော့အကူခြင်းနဲ့အတွက်သူတို့လာပြီးတော့လုတ်အကူကြီးတောင်းလို့ဘုံဘုံပါပေးရခြင်းပဲဖြစ်တယ်အဲ့တော့ပါပေးရခြင်းနဲ့အကြောင်းထဲမှာဘုံဘုံအခက်အခဲတွေအများကြီးရှိပါကဲကဲဒီအများကြီးရှိတဲ့အဲမှာဘလို့ရှိတာဆိုအထင်လွဲခံရတာအထင်လွဲခံရတဲ့ကိစ္စတွေဟိုယဟန်တော်လောကဘုန်းကြီးလောကမှာလည်းအထင်လွဲခံဒါပေမဲ့ဘုံဘုံတို့နှလုံးသွင်းမိတာပါဘလို့နှလုံးသွင်းတာလဲဆိုရင်ဘုံဘုံတို့ကိုမပြောနဲ့ဘုံဘုံတို့ရဲ့မြတ်စွာဘုရားကိုဆရာဘုရားတော်မှာတညလုံးထိုင်ဆဲတဲ့ပုဂ္ဂိုလ်ရှိတယ်သူရဲ့ရောက်ဖအရင်တော်မှာအသက်လောက်ကြံတဲ့အတိရှိတယ်နော်ဥမာဂျေဇုဆိုခရစ်တော်ဆိုလဲဒါအခုသူ့ရောင်းစားတဲ့လူရှိတယ်သူ့လွတ်ကျန်တဲ့လူရှိတယ်နော်ဥမာဘုချောင်းဆန်းတို့ခေါင်းဆောင်နေဆိုတာကတော့လွတ်ကျန်ခံရတယ်သိက္ခာအချခံရတယ်နော်ဘုံဘုံတို့လည်းတိလတမာတိပညာအရာမြင့်မြတ်တဲ့ပုဂ္ဂိုလ်တွေတော့မှနော်အနိုင်မဲ့တဲ့မြတ်စွာဘုရားတော်မှဒီလိုကဲ့ရဲ့နော်ရံပြုတ်ခြင်းကိုခံရသေးတာဘုံဘုံတို့ကတော့ဘာကြောင့်မလို့ဘုံဘုံတို့လိုပါမွားနော်အောက်ဆုံးအဆင့်လောက်ရှိတဲ့ပုံကိုယ်လေးဆိုရင်တော့ကဲ့ရတာမဆမ်းပါဘူးပေါ့ဒါလောကဒဏ်ရိုးရိုးလေးပါပဲလို့ဘုံဘုံတို့အများနဲ့နှလုံးသွင်းမိနေတာပေါ့ဒါပေမဲ့ဘာလို့ကြတော့ဘုံဘုံတို့ကဟုတ်တယ်မှန်တယ်အကျိုးရှိတယ်သူတပားမကြက်ဘူးမြတ်စွာဘုရားရဲ့စကားနှခွန်းပါနော်ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူတပားမကြက်ဘူးဟုတ်တယ်မှန်တယ်အကျိုးရှိတယ်သူတပားကြိုက်တယ်ဒီလိုစကားမျက်နှမျိုးထဲမှာဘုံဘုံတို့ကြတော့ဟိုတမ္မာအစ်စ်ပဲရှိတဲ့အတွက်ကြောင့်ဘုံဘုံတို့ကတော့အများဆုံးပြောဖြစ်တာတော့ဟုတ်တယ်မှန်တယ်အကျိုးရှိတယ်သူတပားကြိုက်ကြမကြိုက်ကြိုက်ပြောတင်ပြောထိုင်ပြောရတယ်ပြောဖြစ်တယ်ပေါ့နော်အဲ့တော့အခုပြောတာဟုတ်တယ်မှန်တယ်ဆိုပေမဲ့ဒါပြောတင်ပြောထိုက်တာပြောချင်ရောက်မှပြောဆိုတာတော့ရှိတာပေါ့ဒါပေမဲ့ဘုံဘုံတို့အခုအချိန်လေးမှာပြောချင်မရောက်သေးဘူးလားဟုတ်တယ်မှန်တယ်ဆိုတဲ့အကြောင်းနေကိုပြောချင်မရောက်သေးဘူးလားပြောတင်ပြောတိုက်ပြောဖို့ပြောရမယ့်စကားတွေအခုချိန်ပြောချင်မတန်သေးဘူးလားဘယ်အကြောင်းမှအချိန်တန်မှာတဖုံမအဲ့လိုတွေးတာပေါ့အဲ့ဒါကြောင့်လို့မပြောဖြစ်တာဒီပြောဟိုပြောရတာပေါ့ဒီနေ့လဲတပတ်လောက်ရှိပြီမပြောချင်ဘူးပေါ့ဟိုစကားလုံးရင့်ရင်တီးခံပါမတန်ဘူးပေါ့ကိုကိုဒီကဲရတိုက်ခိုက်ဝိဖန်တာတွေကိုပြန်ရှင်းပြနေရင်လည်းမတန်ဘူးပေါ့နော်နောက်တစ်ခါစကလုံးတော့နည်းနည်းရင့်သေးတယ်ပေါ့နော်နောက်တစ်ခါဟောင်းနေတဲ့ခွေးကိုအဟောင်းရက်ပါစေဆိုပြီးမှခဲနဲ့ပေါက်လိုက်တဲ့အခါမှာအဟောင်းမရက်တဲ့ပြင်ပို့ပြီးတော့ထိုးပြီးဆိုးဟောင်းလာတယ်ဆိုတာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးအဖြစ်မျိုးလေးလည်းရှိတယ်အဲနောက်တစ်ခါကျတော့အဲဘုံဘုံတို့ကကိုပြန်ပြောရမဲ့သူတွေကကိုတဲ့ပညာတွေတက်ပြီးတော့မှเนาะဟိုဝါတွေကြီးတဲ့ဘုံကြီးတွေမျိုးရဲ့ရှိတယ်နေရာကောင်းနေယူထားတဲ့ပုံကိုယ်တွေရှိတယ်ဆိုတော့အဲ့ဒါတွေကိုပြန်ပြောပြရင်လည်းသူတို့ကိုပြစ်မှားတယ်ပေါ့เนาะမယုံမသိမလေးစားဘူးလို့အဲ့လိုပြောအမဟိုအဲ့ဒီပုံကိုယ်တွေကကိုတဲ့ကြီးတဲ့ကိုတဲ့ရာသူနေရာရထားတဲ့ပုံကိုယ်တွေကိုယ်တိုင်အကတိလိုက်ပြီးတော့မှသူကဟိုစကလုံးတော့လောက်အောင်သုံးတယ်ပေါ့ဟာငါတို့တော့ဘယ်ဖက်မှမပါပါဘူးပေါ့ဘယ်ဖက်မှမပါပါဘူးပေါ့အဲ့လိုပြောတယ်အကိုကပြောတယ်အရှင်ဖျားအဲ့ဒီစကားတခြားလူတော့ပြောလို့
ဘယ်ဖက်မှမပါဘူးဆိုတာရဟန်းတော်အနေနဲ့မှဘယ်ဖက်မှမပါဘူးဆိုတာအချောင်သမားဈာနေလူတွေဆိုတာအချောင်သမားမင်္ဂန်နဲ့သူဆိုရင်ရဟန်းတော်ဆိုပါရမယ်ဘယ်ဖက်ပါမယ်ဓမ္မဖက်ပါရမှာပေါ့အဲ့တော့တပည့်တော်မှရင်တပည့်တော်ကိုဓမ္မနဲ့အညီနှိပ်ကွက်လိုက်နော်ဟုတ်ရင်ဟုတ်တယ်မဟုတ်ရင်မဟုတ်ဖြစ်တယ်အဲ့တော့ရှင်ပြဘက်မလိုက်ဘူးဆိုတာဘယ်ဖက်မှမပါဘူးဆိုတာတော့မဖြစ်ရဘူးပေါ့ဘက်လိုက်ကိုလိုက်ရင်ဘက်ဖက်လိုက်ရမယ်ဓမ္မဖက်လိုက်ရမယ်ဆိုတော့တခါလေကြတော့ဘုံဘုံတို့ကအံ့ဩရတယ်ပေါ့နော်အော်ကိုတက်တစ်ခါတွေကြီးဝါတွေကြီးတဲ့နော်ဆိုတော့အဲ့ဒါကြီးတက်မားနေတာအဲ့တော့ဘုန်းကြီးပြပြီးတော့ဘုန်းကြီးနှလုံးသားမရှိတဲ့ဘုန်းကြီးတွေကလည်းဖြစ်နေပြန်တယ်။အဲ့တော့ဘုန်းကြီးရဲ့ဆရာမကဘုန်းကြီးဆက်အဲ့ဒီကိစ္စတက်ပါတယ်။တားရလားမသိနော်။ဟိုရှင်ကောင်းကောင်းနဲ့ပြောနေတာ။တရားတော့ပြောပါဦးနဲ့နော်။အဲ့ဒါနဲ့အဲ့လိုမျိုးကဏ္ဍပိုင်းလေးလည်းရှိတော့ဘုံဘုံပြန်မပြောချင်ဘူး။နောက်ပိုတဖြည်းဖြည်းပိုသိလာတော့အော်အသက်ကြီးဝါကြီးဖုံးကြီးဆိုပေမဲ့လည်းပညာတွေတက်ဘွဲ့တွေအမျိုးမျိုးရပြီးတော့မှတကယ့်နေရာကောင်းနေယူထားတဲ့တခါတခါကြီးဆိုမှဘုရားဘောကတော့ဘောပကဆိုပေမဲ့လည်းနော်ဟိုလိုတင်းအုပ်ဆရာဆိုပေမဲ့လည်းဓမ္မဆရာဆိုပေမဲ့လည်းဆိုတော့နေရာတာရောက်နေတာဆိုတော့လူသက်ဆိုးတာတွေရှိတယ်အော်လို့မဆုံးဘုံဘုံလို့ဆိုရင်လေအဲ့ဒါနဲ့ဘုံဘုံတို့ကပြန်မပြောဘူး။အော်နိုင်လေးမင်းမတွေ့ရတာကြာပြီပေါ့ကွာ။မင်းဟင်အဲ့လိုမျိုးတွေရှိတယ်။အဲ့ဒါကြောင့်လို့ဘုံဘုံကမပြောဘဲနဲ့ပြောကြော်တာပဲစတိုင်ရင်းတော့တတိတမ။အခုတော့ပြောတာမြင်မိပြီ။တော့ပြောကြတာကဘုံဘုံတို့ညာအတူတည်းဘူးတဲ့အချိန်ကတော့ကဲ့ရဲ့ခံရတဲ့အနေကပါပဲ။အခုလေအားငယ်လို့เนาะမခံခြင်းလို့ကိုလောက်တာတော်တယ်လို့ပြောတာမဟုတ်ပြောမှာမဟုတ်ဘူးအခုကြားတဲ့စကားတွေပေါ့เนาะပြောနေကြတဲ့ဟာတွေကเนาะဟုတ်မပြောဘဲနေပြန်ရင်လည်းဟုတ်တယ်လို့ထင်ပါမယ်ပြန်ပြောပြန်ရင်လည်းဟုတ်ဟုတ်ဟီးရိုးဖြစ်ချင်တယ်လို့ပါလို့ထင်သွားမှာဆိုရင်ဒါပေမဲ့ပြောတင်ပြောထိုက်တာဆိုတော့သိအောင်တော့ပြောမှဖြစ်မယ်အဲ့ဒါကြောင့်လို့ဘုံဘုံတို့ပြောချင်တာပါဒီလိုပါဘုံတို့တနည်းအားတော့ပြောပြပါပြီဘုံဘုံတို့အခုဒီရှင်ကြောင်ပင်အောင်ပြည့်နှစ်ပေါ့နော်အဲ့ဒီထက်မှဘုံဘုံတို့ဟိုယရနာ၃ပါးတကူနဲ့ဘုံဘုံတို့အားလုံးပူပေါင်းပြီးတော့အားလုံးပေါင်းလို့အကောင့်တစ်ခုဖြစ်တဲ့နေနဲ့ဘုံဘုံတို့ကယ်လာတဲ့ပုံစံတွေကိုအခုဘုံဘုံတို့အဲတိန်ကြီးစုကြောင်းပါရဲ့နော်ဟိုဟိုတုံးကျောင်းမာရဲ့ minor idb ကဲ့မာရဲ့အဲနောက်ပြီးတော့မန်ပြတောင်ချေချင်းမာရဲ့ဝေလူဝင်မာရဲ့အဲနောက်မန်အောင်ကျောင်းမာရဲ့တိုက်ကုန်းကျောင်းမာရဲ့ဖရာကြီးကျောင်းမာရဲ့ဘုံဘုံတို့အဲ့လိုမျိုးခွဲထားပေးတာပေါ့နော်အခုချိန်ထိအပူဒီပြင်းဟိုဘလောက်ကြာမယ်မမသိပဲနဲ့ဘလို့တောင့်ခံနိုင်မလဲဆိုတာမမသိပဲနဲ့ဘုံဘုံတို့လုံနေကြတယ်ပေါ့နော်အဲ့ဒါမှဆိုအခုဒါဝင်းလူဝင်ကျောင်းဆရာဆိုသူတို့ဆိုရင်ဟိုကျောင်းမှာဘာအခက်ခဲရှိလို့လည်းမသိဘူးနေခွင့်မရဘူးဖြစ်နေတာပေါ့နော်အဲ့လိုအခက်ခဲတွေရှိတော့ဘုံဘုံတွေကအမျိုးမျိုးလုပ်ပြနေတော့တခါဟိုပြည်တွင်းပြည်ပကအလူရှင်တွေရဲ့ဟိုငွေကြေးကိစ္စကိုလည်းဘုံဘုံတို့ကနော်အားလုံးကိုကော်မတီတွေကိုဖွဲ့ထားတဲ့အခြေတကျမရှိဘူးစာမရေးစာဝတ်နေစာမရေးအဲ့ဒီအစတွေကဘုံဘုံတို့ကလေးတွေရဲ့အရေးအဲ့တော့ဘုံမလို့လို့ရလုံနေကြတဲ့အချိန်မှာဘုံမလို့ဘာကြားတယ်လဲဆိုတော့အဲကြုံရတာပေါ့ဘုံမတော့ဟိုမှာအသက်တွေရင်းပြီးတော့အတိုက်ခတ်တွေခံပြီးတော့မှာပေါ့နော်စကတဲ့ကအမျိုးမျိုးလုတ်ခံပြီးတော့ဘုံမတို့ဟိုတနတ်ကြည်စံကိုကိုကိုပြန်ဆမ်းပြီးတော့ဩငါကြည်စံပြည်သူတွေကိုတနာလွန်းလို့တာဒီမှာဒီလိုရောက်လာတာတော်သေးတာပဲနော်ဘာမှမဖြစ်ခဲ့ဘူးလားအဲ့တည်းရင်းမိကြခဲ့ကြတာဒီကြတော့တစ်ခါတော့မှတက်ပုံအချူကလေးတွေဝှက်ပြီးတော့မှအစရင်လာကောက်တော့ဒါမျိုးတွေပေါ့နော်ဝင်ပြီးတော့ဟိုကလုတ်ပြီးတော့မှတကယ်သူတို့ပဲ
တော့ဘောနော်လုတ်တုံလိုမျိုးပေါ့ဒါမျိုးထားပါအဲ့ဒါတက္ကနာနော်အဲ့ဒါလည်းရသေးတယ်ဒါပေမဲ့အခုကဘာဖြစ်လာလဲဆိုတော့ပြောတယ်တဲ့အားတဲ့ဝါရှောင်ဆရာတော်တို့ကမေတ္တာတာပို့နေတာတဲ့ငါတို့ကမင်းတို့ကဲတာဘလို့ခက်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 ကဲခဲ့ရတယ်လဲဆိုတာကိုလည်းဘလူပါညာဆိုပြောတယ်တဲ့အဲ့လိုပြောတာပြောတော့ဘုံဘုံတော့အဲ့ဒါဒီနေ့တော့မှအဲ့ဒီစစ်ဆောင်စခန်းမှာအဲ့ဒီစစ်ဆောင်နေတဲ့ပုဂ္ဂိုလ်တွေပြောကြည့်တော့သူတို့ကလည်းရှိတယ်ပေါ့ဒါပေမဲ့လို့အခုဒီစကားပြောပြရတာကဘုံဘုံတို့ကဂုံဖော်ခြင်းလို့မဟုတ်ဘူးဒါပေမဲ့သူတို့အဲ့လိုပြောတဲ့သူတွေကမဟုတ်တယ်လဲဆိုရင်သူတို့အခွင့်အရေးယူကြတာအခွင့်အရေးယူကြတာသူတို့ဟီးရိုးလုပ်ပြီးတော့မှသူတို့ဒီဒုက္ခတွေတွေကသူတို့ကိုဟီးရိုးအနေနဲ့ကျေးဇူးရှင်အဖြစ်နဲ့တင်ခံပြီးသူတို့ကဒီအုပ်စုတွေမှာအဲ့ဒီပုံပေါ်တယ်သူတို့ပတ်သက်လို့ဟိုအပူဇော်ခံမဆရာကြီးအဖြစ်ခံခြင်းနဲ့ပုံပေါ်တယ်ဖြစ်နေတာဘုံမနာမည်တပ်ပြီးမပြောပါဘူးမပြောရဲလို့မဟုတ်ဘူးပြောလိုက်ရင်သူတို့ရဲ့သားသမီးမိသားစုတွေလုပ်ငန်းတွေရှိသေးတဲ့အတွက်ကြောင့်ဘုံမကမပြောတာအဲ့လိုတွေရှိတယ်ပေါ့နော်အဲ့လိုနေရှိပါလေနောက်တစ်ချက်ကတော့ဒီဟိုရဝင်းရနီးကပြပင်းပြပကအလူရှင်တွေလည်းဘုံမုံတော့ကပြောချင်တာဘုံမုံတို့ငွေကြီးကိုစနစ်တကျဘုံမုံတော့ဘုံမုံကိုယ်တိုင်တာဝန်ယူပါတယ်ပေါ့နော်ဘုံမုံတို့ကဟိုကိပေးကလွဲလာတယ်ဆိုရင်ဘုံမုံတို့တခါတည်းအကုန်လုံးနော်ဟိုဝေဖန်နီးကချက်ချင်းရောက်တာနဲ့ဝေဖန်နီးကအကုန်လုံးလုတ်ပေးတာပေါ့နော်အဲ့တော့ဒါကတစ်ချက်ပေါ့နောက်တစ်ချက်ကတော့မနေ့ကပုံပုံကိုပို့လာတယ်အဲ့ဒါကတော့ပို့ဟာလုတ်တာပေါ့နော်သူကတော့ဘုံဘုံတော့မသိပါဘူးဒါသူထွက်တွေ့တာတော့တွေ့ဒါပေမဲ့သူ့ကိုကချင်ဖုံးဖုံးလို့တော့ပြောကြတယ်အဲ့ဒါကဘုံဘုံကိုနာမည်တက်ပြီးပြောတာနာမည်တက်ပြီးသူတို့ပြောတာပေါ့နော်အဲ့ဒါပြောတော့ဒီမှာကချင်ဒီနေက BCG ဆိုတဲ့အဖွဲ့ပါကျွန်တော်ဦးလေးကိုလည်းပါတယ်တော့ဒီစီစီအဖွဲ့ပါမြို့မှာကျွန်တော်ဦးသေးပဲပါခဲ့အဲ့မှာကျွန်တော်ဒီစီစီအဖွဲ့မှာကျွန်တော်ဝါရှောင်ဆရာတော့ပါတယ်တော့ဝါရှောင်ဆရာတော့ပါတယ်တော့ကျွန်တော်အောင်မီတိနစ်ဆိုတာခလာယာတုံးမီတိအောင်မီပါအဲ့ဒီအောင်မီတိနစ်ပါခလာယာတုံးမီတိအဲ့ဒီခလာတုံးမီတိဆိုတာဒီကျတော့ဝိုင်းမုံမြူလာပါ။ရင်းနဲ့ပြင်းနေပြီ။ဒီကာကင်းတဲ့အောင်ရောက်နေ။အဲ့ချိန်မှာဒီအောင်မြင်တဲ့ကစီချောင်းတောင်းနေ။ဘာရှောင်ဆရာတော်ပါပြောတယ်။ဘုသူပါပြပြောတဲ့လူတောင်းရအဲ့ချိန်ကျွန်တော်ရေးလိုက်တာကျွန်တော်ဘီယုဆက်။ဟုတ်ပြီ။အဲ့ဒီဝါအဲ့ဒီဝါရှောင်ဆရာတော်ကျွန်တော်မေးကြည့်ချင်။အောင်မြင်တဲ့မှာရှိတဲ့ကျွန်တော်တို့ပချင်းစီချောင်းနဲ့ရှမ်းစီချောင်းတွေရဲ့အသက်ကပဲတန်ဖိုးရှိတယ်လား။ဟိုအောင်ပြီးအောင်ရမှာတော့ဟိုပူတာဦးရောကချင်ပြည်နယ်ရတကစကိုင်းတိုင်းမှာရောနေ့တိုင်းဘုံကြီးခံနေရတယ်နေ့တိုင်းတပ်ဖြစ်ခံနေရတယ်ငါတို့ဗမာတွေငါတို့တခြားကချင်တွေတခြားရခိုင်တွေရဲ့အတက်ကောမင်းတို့ဘုံမြင့်တိကဘုံမြင့်တိနေကမင်းတို့ကချင်တွေမင်းတို့ရှမ်းတွေရဲ့ရှမ်းပြည်တွေရဲ့အတက်တော့တန်ဖိုးမရှိဘူးလားအဲ့တော့ဘုံသူ့ကိုတော့မြင်ဘူးတယ်ပေါ့ဒါပေမဲ့အခုလည်းသူ့ကိုဟိုပုပ်ကိုရေးဘုံကပြန်ပြီးသူ့ကိုကလှုပ်တာမဟုတ်ပါဘူးဟိုအမုန်းစိတ်အဲလို့ပေါ့မလဲအမုန်းစိတ်မုန်းကြအကြောင်းလည်းမရှိဘူးလေဒါပေမဲ့ဘုံပြောချင်တာကဟိုဘုံတို့ကတကယ်လက်တွေ့လှုပ်တဲ့သူလေအဲ့တော့အခုပြောချင်တာကဘုံတို့ကရှစ်လျှောက်ဟိုအသက်မသေးသေးဘုံတို့ကယ်နေရမှာနော်အဲဘုံဘုံတို့ကဘုရားတကူနဲ့ပေါ့နော်ယတနာသုံးပါးတကူနဲ့ကဲပေးနေအခုလဲဘုံဘုံအခုတယောက်မကြခုနကပဲဖုန်းဆက်တယ်ဟိုရှမ်းစာပေရင်ကြည့်မှုကတဲ့အများကြီးဘုံဘုံစီမှာနော်အများအများကြီးအခုညီလာတောင်းကြတာဆိုတော့ဘုံဘုံအဲ့တယ်လာတာတော့မှကြောက်နေတာ
ရှင်ဘုရားတဲ့ဧည့်သည်လာတယ်ဆိုဘုံမမေလက်ထက်မှာအထုတ်ကင်ထားလားဟုတ်စမ်းအထုတ်ကင်တာကင်ထားတယ်ဆိုတော့သွားပြီအဲ့ဒါဆိုတော့အဲ့တော့ဘုံဘုံပြောချင်တာကသူပြောတာကဟုတ်ဘယ်လိုဖော်မလဲမသိပဲနဲ့သူပြောတာပေါ့နော်ဒါပေမဲ့ဘုံဘုံတို့ကရှိလျှောက်ကယ်ရမယ်ဆိုတဲ့အချိန်ကျတော့ဘုံဘုံတို့ကဟိုပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်ကိုဘုံဘုံတို့ကကယ်ပေးတာကယ်ပေးတာကယ်ပေးတဲ့အချိန်မှာဘုံဘုံတို့ကလူမျိုးပါတာလူဆိုးလူကောင်းဆိုတာဘုံဘုံတို့ကအဲ့ဒီအချိန်မှာခွဲခြားတာအနေထားမျိုးကိုတခုတခါကြီးခွဲခြားနေရမယ်အနေထားမဟုတ်ပဲလေကိုယ့်ရှေ့မှာရောက်လာတဲ့ဒုက္ခတဲ့ဘုံမဒုက္ခကိုပဲကြည့်တယ်အဲ့တော့သူဒီမှာပြောထားတာတွေကတော့ခုနပြောသလိုပေါ့ဆုံးကောင်းဘုံကိုနိုင်စားလို့နေရတာရှေ့တမဘုံချင်းနဲ့စကိုင်းတိုင်းကချက်ပိုင်လို့ကင်းတော်လို့အကျော်လက်ပါတယ်ခိုင်ရလက်ပါတယ်ကာပိုလီလက်ပါတယ်နတ်စားတယ်အဲ့ဒီဘာသာရေးကောင်းဆောင်တွေကအဲ့ဒီနည်းလက်ပါရိုင်းဒီမှာသူတို့နာမဆုလို့တားခဲတာညံရဲမမီတဲ့ PCG ညင်ချမ်းရဲ့ကချင်ညင်ချမ်းရဲ့အချိုးဆောင်အဖွဲ့အဲ့ဒီဘုံမီတင်းနေတဲ့ခါလိုက်ရအဲ့ဒါဘုံဘုံကိုဘုံဘုံကိုအဲ့ဒါဘုံဘုံမသိဘူးလေဘုံဘုံအခုဘုံဘုံအကြောင်းပါတယ်ဘုံဘုံဤပညာလည်းမကျွမ်းတော့ဘုံမတစ်တော့တေပါတယ်ညာတွေတော့ဒီချွတ်တေပါတယ်မှာလည်းဘုံဘုံကိုဟိုကလောက်တာပေါ့နော်အဲ့တော့ဘုံဘုံပြောချင်တာကဘာပြောချင်တာလဲဆိုရင်အခုဘုံဘုံတို့ကအခုသူကသူပြောတဲ့ဥစ္စာကကဲရောမသိခံနီးမှာပေါ့နော်ဘုံဘုံတို့ကယ်လိုက်လို့တော့ကယ်လိုက်လို့မသိလိုက်ရတာပေါ့အဲနောက်တစ်ချက်ကဒီဘက်ကလူတွေကသူပြောတဲ့ရှမ်းနေကချင်းနေနဲ့ရှမ်းနေတွေတဲ့သူကပြောတာသူပြောတဲ့စကားတွေကမှအဲဘာပေါ့နော်ဗမာတွေဘာတွေပေါ့နော်သူဟိုမှာဘာညာပေါ့မင်းတို့ပဲသိမှာကြောက်သလားပေါ့အဲ့ဒါကိုနောက်တစ်ခါတိုင်မူးနဲ့ကွာကိုပီစီစီနဲ့လက်ဝါးချင်းရိုက်ပြီးတော့မှအဲ့ဒါသူတို့နာမှာကြောက်လို့ဟွန်းအဲ့တော့ဘုံဘုံကပြောချင်တာကသူပြောတဲ့ဥစ္စာကိုဘုံဘုံကမသိတာမှမဟုတ်တာသူစပြောခဲ့တယ်ကအဲ့သူပြောတဲ့ဥစ္စာကိုဘုံဘုံကကြိုသိပြီးသားကိုပြောချင်တာဆန်နှလုံးသားလာဖို့ပြောချင်တာကဟိုသူ့ကိုလည်းဘုံဘုံကသာသူမြင်တဲ့အတိုင်းသူပြောသူဘယ်မှနေမှလည်းမသိဘူးဘုံဘုံကဘယ်ကနေပြောမှလည်းမသိဘူးအဲ့တော့ဘုံဘုံပြောချင်တာအခုသူပြောတဲ့ကိစ္စမျိုးကိုသူများတယ်သူအဲ့လိုသူထင်တယ်လို့နော်သူထင်တယ်လို့အထင်ခံရမယ်ဆိုတာဘုံဘုံကကြိုသိပြီသားကြိုသိပြီသားပဲတိတိကျိုတိရဲ့သားနဲ့ကိုဖုံဖုံကဘာဖြစ်တာလဲဆိုရင်အဲ့ဒီထက်မှပိုပြီးတော့မှဖုံဖုံနဲ့စိုးရင်ရတာကဖုံဖုံတို့ရှမ်းနေကဘာအတွေ့အကြုံမှမရှိဘူးနော်ဘာအတွေ့အကြုံမှမရှိနောက်တစ်ခါအဲ့ဒီမှာပိတ်မိနေတဲ့ဥစ္စာကအခုသာသနာရေးဝန်ကြီးဌာနတောင်တန်းသာသနာပြုဖုံကြီးတပတ်ပါတယ်တင်းအုပ်ဆရာတွေပါတယ်အလုံးမကချင်းနဲ့ရှမ်းနေပေါ့အဲ့တော့ဘုံဘုံကပြောချင်တာကအဲ့ဒီမှာလဲအဲ့ဒီကိစ္စလဲဘုံဘုံတော့ပါတာမဟုတ်ဘူးနော်ဘုံဘုံကဒီတိုင်းနေတာနေတဲ့အချိန်ကျတော့သူတို့တွေဖြစ်ကြတဲ့အချိန်ကျတော့ပြိမ့်မိနေပြီတဲ့ပြစ်ကြတဲ့အချိန်ကျတော့သူတို့တိုက်ပွဲတွေဖြစ်တဲ့အချိန်ကျတော့အဲ့ဒီအချိန်ကျတော့ KIA က KIA နဲ့ PDF တွေတာဒီတော်လိုင်းအဖွဲ့တွေကနေပြီးတော့ဒီလိုပြောတယ်တဲ့ယွာသူယွာသားတွေမင်းတို့နည်းကြတယ်ပေါ့နော်နန္နာကြီးတို့ဘုံတို့ကယရမနဲ့သုံးပါကုန်ကြောက်ခါရဲ့နန္နာကြီးအတွင်တရားဓမ္မနန္နာကြီးအတွင်မင်းတို့ထွက်ကြနော်အဲ့ထွက်တဲ့တကယ်လို့နန္နာကြီးအတွင်မထွက်လာနိုင်ဘူးဆိုလို့ရှိရင်လေဘိက္ခုကြီးဌာနတောင်တန်းသာသနာပြုအဲ့တော့ဟောမလုပ်ဘူးဆိုရင်လေဘုံခုကျင်းလေးလေးပါလေးလေးလောက်ကြဆိုသူတို့အသေးချာညွန်ကြတာညွန်ကြတဲ့အချိန်ကျတော့ပြည်သူတွေက
ဘုန်းကြီးတွေကအစအကုန်လုံးဝါဆောင်ဆရာတော်ခေါ်ပေးပါဝါဆောင်ဆရာတော်ရဲ့ဖုန်းနံပါတ်ပေးပါပေါ့နော်ဒီတိမ်ကြီးစုဆရာတော်လေးကိုလည်းလုပ်ပါပေါ့အကုန်လုံးခေါ်ကြတယ်နောက်ဘုံဘုံရှမ်းအဖွဲ့စည်းတွေကလည်းရှမ်းလူငယ်တွေဒီရှမ်းဒီဝိုင်းမော်ကတိုက်ရွတ်အများရန်အရေးနဲ့အကြုံကြရင်သူတို့ခင်ဗျာလည်းရှမ်းအဖွဲ့ထဲမှာကိုသူတို့ကတိုက်ရွတ်နေတယ်လှုပ်ရှားပြီးပဲသူတို့ခင်ဗျာမှာလည်းအင်အားချစ်ချစ်နဲ့နဲ့နဲ့သူတို့ကိုနားလည်မှုလွဲတဲ့အလုပ်နဲ့လုပ်နေရတယ်အဲ့ဒါနဲ့ဘုံဘုံကိုလမ်းပြီးခေါ်ကြတာခေါ်ရဘုံဘုံမလာဘူးမင်းတို့ကတိုက်လေစားပြီးရင်ကျင်းမှုတွေရှမ်းလူကြီးတွေမင်းတို့ဆွေးနွေးကြတယ်ဆိုအဲ့ဒီမှာပဲလှုပ်ကြပါပေါ့အဲ့လိုပြောတာနောက်ပြီးတော့ငါလာစရာကားလည်းမရှိဘူးကံမောင်းစရာလည်းမရှိဘူးအဲ့လိုပြောတာအားလုံးကြီးချောက်တယ်အဲ့တော့လှုပ်ကြပါစေမဟုတ်ဘူးအကုန်လုံးဝါဆောင်ဆရာတော်ဝါဆောင်ဆရာတော်ဖုန်းပေးပါပေါ့နောက်တစ်ခါဟိုဘက်ကကချင်လူကြီးတွေကဘုန်းကြီးတွေကဘုံမုံဖုန်းဆက်တာလှုပ်ပေးပါအောင်ဗျာအဲ့ဒါနဲ့ဘုံမုံကကဲ PCG ကိုအလန့်အကြောင်းကြားတယ်ကဲဖုံဖုံဘာကြဲတော့မယ်ဘလို့ပဲဖြစ်ဘာလို့မှမပြောဘူးဖုံဖုံဒီကနေဖုံဖုံနီးနဲ့ဖုံဖုံရအောင်သွားဖို့ကြိုးစားမယ်လို့ပြောတဲ့ချိန်ကဟိုမှာ PCG ကဦးလာမန်ကွန်ညာအဲ့လိုတော့မလုပ်ပါနဲ့ဘာပါညာညာပေါ့အဲ့ဒါနဲ့အဲဟိုပေါ့ဝင်ကြီးကိုလည်းပြောပေါ့ तू ကတိုင်းမှုတွေပါတယ်ပြောမယ်အဲ့ဒါနဲ့ဖုံဖုံကအဲ့လိုတော့မလုပ်ပါနဲ့ပေါ့ PCG ကတောင်းပါနာဖုံဖုံကိုမေတ္တာရခတာအဲ့ဒါနဲ့ဖုံဖုံကဝင်ကြီးကိုဆက်တယ်ဒီခက်ကိုဥခဲဒီလိုဒီလိုဖြစ်နေတယ်အဲ့တော့ဥခက်ကိုအကြောင်းကြားတယ်ဖုံဖုံတော့တက်ကြဲတော့မယ်ဖုံဖုံတော့ဒီမှာအောင်ပြင်းနဲ့ရွှေညောင်မင်းနဲ့ပိတ်နေပြီအဲ့တော့တက်ကြဲမယ်ဆိုတော့ तू ကလည်းပြောတယ်အာဖုံဖုံအဲ့ဒါဆိုရင်ကျွန်တော်ကဟိုတိုင်းမှုနဲ့စကားပြောချင်တယ်ဆိုတော့တိုင်းမှုကအခန်းထဲရတော့အပြင်မထွက်ဘူးပေါ့အဲ့တော့ဖုံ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 တော်ဖုံဖုံတော်မယ်ဆိုလို့ရှိရင်လည်းကျွန်တော်ကဘွာဖက်ကိုတိုင်းမျိုးကိုကျွန်တော်ကိုးနိုင်ရရုံညာစတင်မယ်ပေါ့ဆိုပြီးတော့မှဘုံဘုံကအဲ့လိုလောက်ကနေပြီးတော့မှဟို PC တော့ပေါ့တိုင်းမျိုးရဲ့ PA ကနေဖုံးရတာဖုံးရတယ်အဲ့ဒါပြောကြတာပေါ့နော်ပြောကြတော့ဘုံဘုံတက်ကြမယ်ဆိုမှပြောတာပြောတဲ့အချိန်ကျတော့ခုနပြောသလိုပေါ့ဘုံဘုံတို့ဒါပြန်ပြောရတာလည်းပြင်းတော့ပြင်းပါတယ်တော့တိပိသားကိစ္စကြီးတမျိုးတော့မထင်ပါနဲ့ဒီပြောတာကိုဘုံဘုံတို့ကလောက်ရတဲ့ကန္နာပိုင်းပြောပြတာပါเนาะအဲ့တော့ဘုံဘုံတို့ကအဲ့ဒါအဲတော့ကဲဘူးလောက်ကြတော့ကဲဘူးလောက်ကြတဲ့လောက်ကြတဲ့အချိန်ညတော့တိုင်း PS ကိုပြောတဲ့အချိန်ညတော့ तू ကလည်း PS ကလည်းငငယ်လေးကိုဘူကြီးအစ်လောက်ပဲဆိုတော့ तू ကလေးလည်းကလေးပဲ20ကျော်လောက်ပဲချိန်မှာဆုံးဖြတ်ရဲ့သူတို့ကလည်းဟိုတိုင်းမှုတော့မဆုံးဖြတ်နိုင်ဘူး तू လည်းဘယ်လိုဆုံးဖြတ်ဒါပေမဲ့စကားတော့ပြောတယ်ပေါ့เนาะအင်းအရှင်ပြားတို့တော့မယ်ဆိုရင်တော့မတားပါဘူးပေါ့ဒါပေမဲ့စစ်ဖြစ်ခဲ့ရင်တွိုင်းနေတန်တန်တိုက်ပွဲဖြစ်ခဲ့ရင်တော့တပည့်တော်တော့တာဝန်မရှိနိုင်ဘူးလေအဲ့ဒါငါတို့ကန္တာမင်းကန္တာမဟုတ်ဘူးမင်းနှုတ်ကန္တာကငါတို့ကိုတွားခွင့်ပေးဖို့ပဲအဲ့လိုပြောတာအဲ့လိုပြောတဲ့ချိန်ကျတော့ဘုံမို့တွားတာပေါ့တွားတော့တိတဲ့အတိုင်းသူတို့ဘိုးဘက်ကနေပြစ်တာတက်ကနေတိုင်းကနေပြစ်တာပြတော့ဟိုနောက်ခန်းကဟာဘုံဘုံကိုလမ်းအကြောင်းကြားတယ်ပြစ်နေပြီပြန်ခွေးတော့လို့ပြောတယ်ဘုံဘုံတော့တိပိသားဟိုသူခုနပြောတဲ့ကိစ္စကိုတက်ကဒီလိုလုံမယ်ဆိုတဲ့ဟာကိုလည်းဘုံဘုံတို့တိပိသားအဲ့တော့ဘုံဘုံတို့ရောက်တဲ့အချိန်မှာတက်တယ်ဗျဟိုမှာလီစုကိတ်တယ်လီစုတယ်လက်တားဆိုးလီစုပြည်သူစစ်ကလည်းပထမရက်မှာတခါတည်းအဲ့ဒါနဲ့ဘုံဘုံတို့ထားပါအဲ့ဒါနဲ့ပြန်လာနောက်ရက်လည်းပြန်ပြောသူတို့ကဘာပြောလဲဆိုတော့ KIA တွေကိုစုတ်ခိုင်းပေးပါမိချင်းနာနဲ့အရန်နီးနေပြီပေါ့အဲ့တော့ဘုံဘုံတို့ကအချိန်မလို့ဆဲမလဲဆို PCG ရာဥက္ကဋ္ဌနဲ့ဘုံဘုံတို့တိုင်ပင်ကြတာတိုင်ပင်ကြတော့ဘုံဘုံတို့ကဲအားလုံးဟောလုံရအောင်ဆိုပြီးတော့မှလုတ်တဲ့အချိန်ကျတော့ KIA ကိုပြောတော့ KIA ကစုတ်ပေးသွားတာ PDF တွေကစုတ်ပေးသွားတာအဲ့တော့သူပြောခြင်းတဲ့အဓိပ္ပာယ်က तू ပြောတဲ့စကားက तू တကယ်တော့နားလည်မယ်ဆိုရင် KIA တွေနဲ့ PDF တွေကပြည်သူတွေအပေါ်မှာဘယ်လိုသဘောထားသလဲဘုံဘုံတို့ယဟန်တော်တွေရဲ့ PCG တွေရဲ့ပြောမှုဆိုမှုကိုဘယ်လိုအလေးထားပြီးပြည်သူတွေကိုအလေးထားပြီးတော့မှ
မလို့နောက်ဆုတ်သွားတယ်လေဆိုတာပေါ့ကျေးဇူးတင်ရနော် KID နဲ့ PDF တွေကပြည်သူအပေါ်မှာဘလို့သဘောထားတယ်လေပြည်သူတွေကိုထိခိုက်အောင်မလုပ်ဘူးဆိုရင်မှသူဆုတ်သွားတာအဲ့တော့ KID PDF တွေကပြည်သူကိုကူညီစောင့်ရှောက်တယ်ပြည်သူကိုထိခိုက်အောင်မလုပ်ဘူးဆိုတော့သူတို့ရဲ့ဂုံတိတ်ခါဒီမှာပေါ်တယ်အဲ့တော့ तू ပြောတာကိုပြောချင်တာကဆိုချင်တာကအဲ့တော့ဆက်ပြောမယ်အဲ့ဒါနဲ့ဘုံဘုံတို့ KID ကပြန်သွားပြီဆိုတော့တက်ကပါပြောတယ်လဲဆိုတော့ KID ပြန်သွားပြီပဲတဲ့ပြည်သူတွေဒီမှာပဲဆက်နေပါဆက်နေဆိုတော့ตัวอย่างกูก็ตรุณีจินเออณีจินณีจินล่ะสมมาพ่มๆนูอ่ะมาดิตองนั้นตาตนาปุพ่งจี้นี่โหเมยตีนอุษาวะขอสปีกเกอร์พ่นผิดจินน่ะพ่มมาอัศจรย่ะเนี่ยอะมาตรุบะไม่หนีบุตัวอย่างเนี่ยตรุอ่ะณีจินไอ้ตาเนี่ยพ่มๆอะไรตรุอ่ะณีจินไอ้ตาเนี่ยพ่มๆนูอติญญีซะไล่ลงไปตกเกเรด้วยผิดไม่ซุลุนี่อะหนูပြောတော့บาပြောเลยสรอกမနေဘူးဒီမှာစားစရာရိတ်ကတွေပဲလည်းမရှိဘူးဘာဖြစ်တယ်ညာဖြစ်တယ်ပဲပြောတော့ပေါ့ပြောတော့တက်ကဘာပြန်ပြောတယ်လဲရိတ်ကပို့ပေးမယ်တဲ့စားစရာတွေတောက်စရာတွေပို့ပေးမယ်တဲ့ကဲအဲ့တော့ဒီဘက်ကပြည်သူပြန်မေးတယ်ဘလို့လဲစားစရာရိတ်ကတွေပါလေပို့ပေးမယ်ဆိုစပီးနေမလားဆိုတော့ဟောပြန်ပြောဘယ်တဲ့ဘယ်ကရိတ်ကပါလေစားစရာတွေငါတို့ဘယ်ပို့ပေးရမှာလဲတဲ့တို့တို့တော့စားစရာမရှိလို့ငါတို့စရာအိမ်ကဟာတွေငါတို့စရာဟာတွေอยู่ซ้านเนี่ยล่ะเว้ยเราก็ต้องเปลี่ยนไปเนี่ยล่ะแกอะลุพี่อ่ะอะลุพี่พี่ก็บาเปลี่ยนเปล่าดัสตะบัดหลอกสอดมาล่ะเนี่ยลุเปลี่ยนเอาตะบัดหลอกสอดมาล่ะเออไม่สอดมุดาพงชงเปล่าไล่อ่ะเนาะไม่สอดมุสอดแต่เฉยๆတော့เอ้อน่ะเนี่ยတပတ်လောက်ဆောက်မှလည်းပြောပြီးတဲ့အချိန်ပါလေ3မိနစ်တက4ကားနဲ့5စီးလောက်တို့ထွက်လာတာရုပ်ပြက်ပြီးတော့ရက်ကားနဲ့ဝိုင်းမမြွနဲ့မရိုက်ရဲကြဘူးဘုံဘုံတို့ကမြစ်ချင်းနာနဲ့ဖန်စီပြီးတော့မှလမ်းကနေဖြတ်ပြီးတော့မှတို့ဟိုးအေးမြတ်တာရပဲသွားတယ်တိုင်းပဲသွားတဲ့အထိကိုဘုံဘုံကား4စီးလမ်း5စီးထား4စီးတင်တယ်5စီးလာတော့ထားပါတော့အဲ့ဒီမှာဘုံဘုံကိုယ်တော့ဗီဒီယိုရိုက်တာဗီဒီယိုရိုက်ပြီးတော့မှဘုံဘုံကအဲ့ဒီမှာ PCG ကိုပို့လိုက်တာဥက္ကွန်ကြာဥက္ကွန်ကြာဘုံဘုံကိုအရန်ထိန်းတာပေါ့အဲ့ဒီမှာဘုံဘုံလည်းသင်္ကန်းစာတစ်ခုရလိုက်တယ်ပထမရက်မှာတိုင်းမှု PSO နဲ့ဒီတိုင်းသားရေးရဝင်ကြီးတို့ဘုံဘုံဟိုစကလုံးတိခါမှာနော်ဘုံဘုံဘုံမင်းသမားဆိုတော့ဟောက်ဆုတ်တာအော်ဒါမင်းတို့ကောင်တွေကဘလို့ပါညာလို့ဆိုသူတို့ဖုန်းတော့မကန်ရဲတော့ဖြစ်သွားတာဖြစ်တော့ဘေးကနေဥက္ကွန်ကြာကဖုံဖုံရဲ့တဲ့ဖုံဖုံတို့ဘာသာရေးကောင်းဆောင်တွေကဒေါသတွေကြီးပြီးကျွန်တော်တို့ပြည်သူတွေကတီးခံနေရတယ်အဲ့လိုပြောတယ်အဲ့ဒီမှာဖုံဖုံရှက်သွားတာညပြန်လာတော့လည်းရှက်တာအဲ့နောက်ပြကြတော့ဖုံဖုံဆိုအေးခင်ဗျာဖုံဖုံကိုတရားပြလိုက်တာပဲဖုံဖုံတို့ကဒီလိုမျိုးစိတ်ရှိပါတယ်အဲ့ဒါဖုံဖုံထိမ့်ပါမယ်ပေါ့ဘလို့ပါညာလို့ပြောတာအဲ့ဒါအဲ့ဒီဖြစ်တော့ဖုံဖုံကအဲ့ဒီမှာဥက္ကွန်ကြာကို PC ကြာဥက္ကွန်ကြာစိတ်အယမ်းရှည်တော့သူ့ကိုကောင်းဗီဒီယိုရိုက်ပြီးပို့လိုက်တာအဲ့ဒီသူတို့တက်ကခိုးထွက်လာတဲ့အားလေပြည်သူတွေကတပတ်လောက်နေပါတယ်သူတို့ကတော့ကားငါးစီးနဲ့ထွက်လာအဲ့ဒါဘုံဗီဒီယိုရိုက်ပြီးတော့မှဘုံမစ်စီမပို့လိုက်တာပြီးဥက္ကွန်ညာကိုပို့လိုက်တယ်ဥက္ကွန်ညာလည်းပြောင်းပြောတယ်ဥက္ကွန်ညာဒီမှာဗီဒီယိုသူတို့ဒီလိုလိုအဲ့ဒီနေ့ညမှပြောလို့မရရင်ထုတ်ခွင့်မပေးရင်ဘုံဘုံညပြောမယ်တိုင်းဘူးနာမည်နဲ့အကုန်လုံးပြောမယ်ဘုံဘုံဒီဖြစ်စဉ်အကုန်လုံးပြောမယ်ဘုံဘုံကဥက္ကွန်ကြာရဲ့မျက်နှာကိုကြည့်နေလို့ဘုံဘုံဒေါသကြီးတဲ့ဘာညာပြောနေလို့ဆိုတော့အဲ့မှာကဘုံဘုံအဲ့လိုတော့မလုပ်ပါနဲ့လေတဲ့မပြောပါနဲ့အုံးမကျွန်တော်တို့တန်ခင်းတန်ခင်းတမန်ခင်းနဲ့သွားကြရအောင်လေဟုတ်ပါလေလို့ဘုံဘုံခင်ဗျားကိုပြောပြတာပါလို့အဲ့လိုပြောတာပြောတဲ့အချိန်ကျတော့အဲ့ဒါတွေပါလေဥက္ကွန်ကြာပြောတတ်တာဟုတ်အဲ့တော့ तू ကပြောတဲ့အချိန်ကျတော့တိုင်းမကပြောတယ်တဲ့ဩစိတ်မကောင်းပါဘူးတဲ့ဟိုနားလည်းခွင့်လွတ်ပေးပါတဲ့ဒီကနေပိတ်တာမဟုတ်ကကကြီးကနေပိတ်တယ်လို့အဲ့လိုပြောတယ်
အဲ့တော့မနေ့ပညာရင်ပြောတဲ့ညနေ၄နာရီ၅နာရီရောက်နေပြီတော့ခေါ်မယ်ဆိုလို့ရှိရင်လဲတဲ့ဟိုလူကြီးနဲ့အသက်အရွယ်ကြီးတဲ့သူနဲ့ကလေးတငယ်တွေပဲမတမ်းမမချမ်းမာတဲ့သူတွေပဲခေါ်ခဲ့ပါအဲ့လိုပြောတာပြောတာအောင်မြင်တဲ့တကူတည်းပြောတာနော်ပြောတာပြောတော့ညနေ၄နာရီ၅နာရီဆက်ချင်းသွားမယ်ဆိုတော့ PC ကြာပုံပုံချက်ချင်းကြီးတော့မသွားနဲ့လေပုံပုံအချိန်လည်းမရှိတော့ဘူးလမ်းမှာပါနေဆိုတာနဲ့အဲ့ဒါနဲ့ဘုံဘုံတို့ကကောင်းပြီဆိုမနေ့ပြန်သွားမယ်မနေ့ပြန်၈နိုင်ခွဲသွားမယ်ဆိုမှလုတ်တာ၈နိုင်ခွဲမှလည်းအဲ့လိုမျိုးပဲရှင်းမှာပိုင်းပြည့်နေလဲကျနေ့လည်း၁၂နိုင်ကျော်လောက်မှဘုံဘုံတို့ဘုံဘုံအဲ့ဒီမှာလည်းဆုံးဖြတ်ထားတာတော့၁၂နိုင်ကျော်လောက်မှဘုံဘုံတို့သွားကြသွားကြတော့ဘုံဘုံတို့ကအောင်မြင်နှစ်တခုကတော့ရှင်းရောင်းမင်းမပါဘူးသူတို့ပြောတယ်အဲ့ဒါကြောင့်လို့ဘုံဘုံကတခါတည်းဘုံဘုံနဲ့ဥက္ကဉ္ဇာကတိုင်ပင်ပြီးအားလုံးကိုပါလာရအောင်ဘုံဘုံတို့ဆွဲလာအဲ့ဒီမှာလမ်းမှာပိတ်နေတဲ့စစ်ဖြစ်လို့လမ်းမှာပိတ်နေတဲ့ဂုံကားကြီးတွေတွဲကားကြီးတွေပစ္စည်းတွေတင်ထားတဲ့နေရာအကုန်လုံးပါအဲ့ဒါနဲ့အကုန်လုံးရှိတဲ့မြောက်ကိုဘုံဘုံတို့ကအဲ့မှာဘုံဘုံအဲ့ဒီမှာစာရေးတာဟိုတိုင်မှုရဲ့စာနာကရုဏာကြောင့်လို့ဘုံဘုံရေးတာအဲ့ဒါလည်းအစဲခံရတာပေါ့နော်ဆိုတော့ဘာကြောင့်အဲ့လိုရေးတယ်လဲဆိုလို့ရှိရင်ရှေ့မှာလီစုပြည်သူစစ်တဲ့အရန်ဆိုးတာအဲ့ဒီမှာဒီမှာတက်တူထိုးထားတဲ့ဟာတွေနဲ့တခါတည်းနော်ဟောတကယ်ချုပ်ဗမာစကားကောင်းမတတ်တဲ့ဟာတွေနဲ့အဲ့လူတွေလက်ထက်မှာတန်တတ်တယ်လေအဲ့တော့ဒီတည်းမှာတိုင်းမှုအကြီးဆုံးပဲလေအဲ့တော့ဒီမှာတိုင်းမှုခွင့်ပေးတယ်ဆိုတဲ့အဥ္စာလေးကိုတခါတည်းတရားဝင်ဖြစ်အောင်တင်တာတင်ပြီးလို့ရှိရင်သူတို့တကယ်လို့ဗာညာဆိုရင်ပြတ်ရပါဘူးအဲ့လိုမျိုးအဲ့ဒါလည်းအစဲဝိုင်းဆဲသေးတာပေါ့ဒါပေမဲ့ဘုံဘုံတို့ပြောပြတာပါဒါလောကဒဏ်ဆိုဖရာတို့တောင်မှပြောသေးတယ်ဆိုအဲ့ဒါအဲ့လိုမျိုးဖြစ်တဲ့အချိန်ကျတော့ဘုံဘုံထားပါအကုန်လုံးဘုံဘုံတို့ကယ်လာကယ်လာပြီးရောက်လာတယ်ရောက်လာတော့အခုဒီအချိန်နဲ့ရောက်တယ်ဒီအချိန်နဲ့မှလည်းဒီအချိန်ကဘုံဘုံတို့မပြောချင်ဘူးဟိုကိုလှုပ်ထားပြတာကိုကိုကအရန်ကလှုပ်တယ်စင်တော့ကင်းပြီဒါပေမဲ့ပြောတဲ့စကားတွေထဲမှာဘာဖြစ်ချင်တာလဲဆိုတော့ဘာပြောချင်တာလဲဆိုတော့ဟိုအထင်လွဲအောင်ပေါ့ဘုံဘုံတို့ကဲပြီးနိုင်တယ်လေအတိအကျဘုံဘုံနဲ့အစ်တမကြီးတို့ကဒီမှာဖြစ်တဲ့တနာမနာဘုံတို့ဌာနေတိုင်းသားရှမ်းနဲ့ကချင်းတော့ဖြစ်တဲ့ KIA ဆိုရင်လည်းဘုံဘုံတို့ကဲလည်းဘုံဘုံတို့ကဘုံဘုံနေလဲဆိုအရန်ကျေးဇူးတင်တယ်ဘုံဘုံကိုသူတို့ဘာသာရေးခေါင်းဆောင်တယောက်အနေနဲ့သူတို့ပြောလို့ရတာပဲเอ้ยพงพงนังก็นังกันนี้กะโลอ่ะง่แหละนังก็บาตายี้กะโลอ่ะเดี๋ยวมจ้อนันพปัญญาญาราจันอันเดปซินอันเดลูลูดัญญานะยะก็นังก็เดบาตายี้ชากะโลเลยซออ๋อพงพงยี้เนี่ยบาตายี้หลุดอ่ะงารุก็นังกันยี้สิยี้หลุดแล้วตอนลันยี้ดิหลุดอ่ะเออมิงบาตายี้ดาหลุดกว่าโลอัตตะชิงารุท่องปั่นไปเหมือนลูกตรุเปล่าไล่ยังยะละဘုံဘာမှပြောစရာမရှိဘူး။ဒါပေမဲ့ဘုံဘုံတော့ဥက္ကမောတော့ခုမှမကေအိမ်မှာရှိတဲ့သူတွေကဘုံဘုံတော့မြစ်ချနာသားတွေလေ။မြစ်ချနာသားတွေ။အခုကချင်ပြည်နယ်မှာရှိတဲ့စစ်ရေးနိုင်ငံရေးဘာသာရေးပညာရေးစီးပွားရေးဟာဘုံဘုံတော့အတုတ်ဟာအကြီးဆုံးပဲ။ဘုံဘုံတော့အသက်60ကျော်ပြီ။ဘုံဘုံတို့တက်ကြီးတဲ့ဟာတွေကသူတို့မလုံနိုင်တော့ဘူး။အဲ့တော့ဘုံဘုံကကချင်ပြည်နယ်သားဖြစ်တဲ့ဒီကချင်နဲ့ရှမ်းနဲ့ခရစ်ယာန်နဲ့ဗုဒ္ဓဘာသာနဲ့မွတ်စလင်နဲ့အဲ့ဒီအကြောင်းတွေနောကြေအောင်သိတယ်ဘုံဘုံကအဲ့ဒီနောကြေအောင်သိတာကိုဘုံဘုံကမေတ္တာနဲ့ဘုံဘုံဘလို့နေတယ်ဆိုတာလဲသိတဲ့အတွက်ကြောင့်လို့ဒီဥက္ကမောတို့ KIA ပြတာဥဘန္လာတို့ဒီ PCG တို့ကဘုံဘုံကိုသူတို့ကဘုံဘုံကိုမေတ္တာကိုအပြန်လာဟိုးငငယ်ကလေးခင်ကလေးမိတ်ဆွေတကူအနေနဲ့ဘုံဘုံပြောသမျှသူတို့လုပ်ပေးတာနော်တကယ်အရင်နဲ့အကြောင်းအခက်ခဲမှန်တယ်များသူတို့လုတ်ပေးတာနောက်ပြောတယ်တာလို့ကြီးဖြစ်တဲ့ကိစ္စဘုံဘုံကိုရှမ်းနေအကူကြီးတောင်းတယ်ဘလို့ပါညာတောင်းတယ်စင်ညာဘုံဘုံကပြောတယ်အေးဒီလိုဒီလိုရှိတယ်အဲ့တော့မကောင်းဘူးလေပါညာပေါ့ဘုံဘုံပြောတာပေါ့နော်တော်ကြာကြရင်ဟိုနိုင်ငံရေးလှုပ်ရှားတဲ့လူကလူမျိုးရေးကိုလှုပ်ရှားတဲ့လူတွေကရှမ်းရွာတွေကိုပြစ်တယ်ဗုဒ္ဓဘာသာရွာတွေပြစ်တယ်ပါညာဆိုလို့ရှိရင်မကောင်းဘူးလေဘုံဘုံပါညာပြောတော့သူတို့ရှင်းပြတယ်ဘုံဘုံစိတ်ချ
ကျွန်တော်တို့ဒါမျိုးမလုပ်ဘူးကျွန်တော်တို့ခုရှမ်းကိုလောက်တာလည်းမဟုတ်ဘူးဗုဒ္ဓဘာသာလောက်တာလည်းမဟုတ်ဘူးကျွန်တော်တို့စကိုင်းတိုင်းလေအောက်ပိုင်းမှာဖြစ်နေတယ်လို့ရွာတဲ့ဥစ္စာကစားဝင်လာတယ် ਨੇ ဟာဒါအကုန်လုံးဗီဒီယိုအပ်ပေးတဲ့အားပဲဆိုနီးရှို့တပ်ဖြတ်လောက်လို့ရတယ်ကျွန်တော်တို့မလုပ်ပါဘူးတကယ်လဲတာလွန်ကြီးကလူတွေကူဆန်းဝေလို့ကိုယ်တိုင်လာပြောမလုပ်ဘူးဆိုတဲ့အကြောင်းကိုပေါ့နော်အဲ့တော့ပြောချင်တာဗာပြောချင်တာလဲဆိုရင်ဟုံးဘုံဒီအခုဒီတန်တဲ့လူတွေနောက်မတက်တဲ့လူတွေရတာကချင်တို့ရှမ်းတို့ဗုဒ္ဓဘာသာတို့ခရစ်ယာန်တို့ပြောနေတာဟုံးဘုံတို့ကြားထဲမှာငငယ်ကလေးကလူကိုတံမိုးထားတာလူကိုတံမိုးထားတာအဲ့ဒါကြောင့်လို့ဘုံဘုံတို့ကဒီလိုဖြစ်နေတာအခုလှုပ်လှုပ်တဲ့မြတ်အခုဒီမှာလွတ်လာတဲ့မြတ်ဖြစ်လာတဲ့မြတ်ပြဿနာအားလုံးနေရဘုံဘုံတို့ဒီ KIA ကနော်ကုက္ကမောတို့အစရှိတဲ့ပုံကိုယ်တွေကအားလုံးနေရခင်မင်မှုမေတ္တာနဲ့အပြန်လန်လေးစားမှုနဲ့သူတို့ကိုဘုံဘုံကလည်းပိုင်လို့လည်းမဟုတ်ဘူးဘုံဘုံသူတို့ကြောက်စရာအကြောင်းလည်းမရှိဘူးဘုံဘုံကလည်းဟိုဆောင်ကြားဆောင်ကြားနဲ့လုပ်ပြီးသူတို့ပိုင်တာလည်းမဟုတ်ဘူးရေယုံကြည်ကြည်နဲ့ဩကချင်ပြည်နယ်မှာနေထိုင်တဲ့အတွက်အချင်းဒီသားမှာရှိတဲ့ဌာနေသားတွေအတွက်ကိုငါကဒီလိုခရစ်စတန်ရွာမှာနေထိုင်တဲ့အချိန်မှာဗုဒ္ဓရဲ့เนาะကရုဏာနဲ့ပညာနဲ့ဘာသာရေးကောင်းဆောင်နေနဲ့လုပ်တဲ့အစားနဲ့တယောက်အနေနဲ့တစ်ပါးအနေနဲ့ကူပေးကယ်ပေးရမယ်ဆိုတော့စိတ်နဲ့ဘုံဘုံတို့နေကြဆရာပြောချင်တာကအဲ့လိုကယ်လာပြီးတဲ့အချိန်ညမှာအခုဒီမှာဘုံဘုံတို့ကယ်ရမယ်အချိန်မှာသူကပြောတာ PCG ရဲ့ workshop ဆက်သူတို့နာမှာကျွန်တော်လက်ဝါးရိုက်ပြီးတော့မှဗာညာဒါမရှိဘူးတဲ့ဗာရင်လေးပြောတော့သူကတော့သူ့အမြင်သူပြောတာပေါ့ဒါပေမဲ့သူ့ကိုဖုံဖုံကသူမသိပဲနဲ့သူပြောတာဟုတ်သူ့ကိုဖုံဖုံကပြောတာမဟုတ်ပြည်သူတွေကိုသိအောင်ပြောချင်တာကဖုံဖုံတို့ကဘက်လိုက်တယ်ဘယ်ဘက်လိုက်လဲဓမ္မဘက်ကလိုက်တာဓမ္မဘက်ကလိုက်ကဲဘက်ကလိုအပ်တယ်နော်မားရဲစနစ်တွေဖြစ်တဲ့ပညာဆိုရင်လည်းဘုံဘုံတော့ထောက်ပြတယ်အကြံဉာဏ်ပြုတယ်ဒီတပ်ဖက်ကဥစ္စာဆိုရင်လည်းပြောတယ်ဘုံဘုံတို့ပြောစရာရှိတာပြောတယ်ဘာပြောမလဲကိုယ့်အတွက်မဟုတ်ဘူးဆက်သူအဲ့လိုပြောတဲ့အချိန်ကျတော့ तू ကအဲ तू ပြောတဲ့စကားကဒီမှာလေဟုတ်ဘူးဘုံစီရရဲ့အာကောင်းတာလည်းပါတယ်ခရီးလည်းပါတယ်ကာခိုလီလည်းပါတယ်နတ်ဆာလည်းပါတယ်အဲ့ဒီဘာသာရေးခေါင်းဆောင်တွေကတိုင်းမူနဲ့လက်ပါရိုက်ပြီးမှသူတို့နာမစလို့တားခဲတာညံရဲမီမီတဲ့ PCG ညင်ချမ်းရဲ့ကချင်ညင်ချမ်းရဲ့အကျိုးဆောင်အဲ့ဒီအောင်မြင်တင်းတဲ့ကာလေးရအဲ့တော့ဘုံဘုံကပြောချင်တာက तू ပြောတဲ့ဥစ္စာတွေဒီလိုတွေဖြစ်လာနေထင်လာနေဆိုတော့ तू ကတော့ဒီလိုပြောတယ် KIA ကနိုင်ငံရေးစီရေးဝါသက်အရန်ရစ်နေပြီပဲဟုတ်တယ်မလား तू ပြောစရာတော့မလိုဘူး तू ပြောစရာတော့မလိုဘူးဘုံဘုံတို့စလိုက်ကလေးကတွက်လိုက်ပြီးတော့မှ OKA ဖက်ကားတွေတော့ငါတို့အထင်လွဲတော့တယ်အထင်လွဲနိုင်တယ်ဆိုတော့မလို့ဘုံဘုံတို့တွက်ပြီးသားပဲဆိုတော့ပြောချင်တာကအဲ तू ခုနပြောချင်တာဘုံဘုံတို့ချိချောက်ကယ်ရအောင်မဖြစ်တဲ့ကြောင့်ပြည်သူတွေကနားလည်ထားဖို့လိုတယ်ပေါ့ဘုံဘုံတို့ရဲ့သဘောထားအမှန်ကိုပေါ့ဟုတ်တော့ဘုံဘုံတို့ကဘာသာရေးကောင်းဆောင်နေနဲ့သူတို့ဘုံဘုံတို့ဆရာတော်ကြီးတွေပြောတယ်ယဟန်ဆိုတာပေါ့နော်တကယ်လို့တသနာဖြစ်လို့ရှိရင်ပေါ့နော်ဟိုအဖေမေနဲ့ဖြစ်တာတော့မှပေါ့နော်ဒါဆရာတော်တွေရဲ့ပြောတယ်အဲ့ဒါဘက်လိုက်တာမျိုးမလုပ်ရဘူးပေါ့နော်ဒါခုနဘက်လိုက်တာနဲ့မတူတော့ဟိုဝင်ဆွဲရောက်ဖတ်တာမျိုးမလုပ်ဘဲနဲ့ဖြန့်ဖြေသူဖြစ်နေဝင်ပြီးဖြည့်ရှင်းပြလို့ရတယ်ဟင်အဲ့မြတ်စွာဘုရားရှင်ကိုယ်တိုင်လည်းဒါတိပိသားပဲကောင်းကင်ဘုံကနေရေလူတဲ့နေရာမှာဘုရားကိုယ်တိုင်ဟောခဲ့တာဟာဘုရားဘုရားမင်းကဗာဆိုင်လဲအဲ့လိုတော့မပြောနဲ့ဟုတ်လားအဲ့တော့ပုံပုံတို့ကဟိုမှာဥခက်ဒီဝင်ကြီးကျောက်ဆိုအခုဖြစ်နေတာဆိုဘုံဘုံတို့အရင်တော့သူနဲ့ဘုံဘုံတို့ကအတူတူလူမှုကယ်ဆယ်ရေးတဲ့အတူတူလုပ်ခဲ့တယ်ဒီငင်းချင်းဆွေးနွေးပွဲတွေ interface dialogue တွေမှာဘုံဘုံတို့အတူတူဒီလိုတွားလာခဲ့ဘူးခဲ့တဲ့ပုံကိုယ်တွေ
နော်ဆိုတော့အဲ့လိုမျိုးတွေဖြစ်တဲ့အချိန်ကျတော့ဘုံဘုံကဒီအချိန်မှာပြဿနာဖြစ်လို့ရှိရင်နှစ်ဖက်လုံးကိုဘုံဘုံကပြောရတယ်လို့နှစ်ဖက်လုံးပြောရတဲ့အချိန်ဘယ်သူအတွက်ပြောလဲဆိုတော့ပြည်သူတွေအခုပြောတယ်ဒီဘက်ကလည်းပြည်သူတတ်မတော့ KIA လည်းပြည်သူတတ်မတော့ဆိုတော့အဲ့ဒါဘယ်သူကအခုဒီတစ်ခေါက်ပြောတဲ့အစားကိုကဲဘယ်သူကနောက်ဆုတ်ပေးသွားတာခုနကသူပြောသလိုတိမ့်လို့ရခါနီးတော့မှနောက်ဆုတ်ပေးသွားတယ်ဆိုပြည်သူငဲ့လို့ပေါ့ဟင်းအဲ့ဒါသူပြောတဲ့စကားကဟာဟိုမှာဒီလောက်တိမ့်နေမင်းတို့ရှမ်းနေမတရားပဲတိမ့်အသေးပေါ့လို့သူပြောချင်တယ်အသေးပဲပေါ့အသေးခံရမှာပေါ့ထောင်ချီပြီးတော့ဟင်းအဲ့တော့ပြောချင်တာကဘုံဘုံတို့ကရှစ်လျှောက်လဲဒီလိုအထင်လွဲခံစရာတွေအကြောင်းရှိတယ်ပေါ့နော်ဟိုဘုံဘုံကိုပြင်နေကိုငိမ့်ချောင်ကိုညင်ပေးမှလေဘုံဘုံတို့ကအခုဒီမှာဘယ်သူပဲဖြစ်ဖြစ်ဘုံဘုံတို့ခုနကဒုက္ခကိုပဲကြည်တာပေါ့နော်ဒါပေမဲ့ဒုက္ခကိုပဲကြည်တဲ့အချိန်မှာဘုံဘုံတို့အတ္တမတော့အာမပေးဘူးအတ္တမအာပေးစရာအကြောင်းမရှိဘူးအဲ့တော့ဘုံဘုံပြောချင်တာကသူဒီလိုပြောတဲ့ဥစ္စာမျိုးတွေရှေ့လျှောက်လဲလာနေတယ်ပေါ့တကာတကာမတွေပြည်သူတွေကနေပြီးတော့ပြည်သူဘုံဘုံတို့ကလည်းပြည်သူအတွက်လှုပ်ပေးတဲ့အတွက်ကြောင့်ပြည်သူတွေအထင်မလွဲရင်တော်ပါပြီပေါ့နောက်တစ်ခါအဲ့ဒီမှာအခုဘုံဘုံတို့ဒီလိုလူမှုဒီပေါ့ကေဇယ်ရေးတွေဘာတွေလှုပ်တဲ့အချိန်မှာဘုံဘုံတို့ဒီထက်မှာပြောချင်တာဘုံဘုံတို့ရှမ်းနေတဲ့ကပေါ့နော်ရှမ်းနေတဲ့ကနေပြီးတော့မှဘယ်ဘက်မှလည်းမပါပဲနဲ့ဟိုကလည်းမပါတော်လန်ကြီးလည်းနော်လိုလိုဟိုစစ်တပ်ဘက်ကလိုလိုစက္ကစဘက်ကလိုလိုအဲ့လိုနေပြီးတော့မှကို့ရှမ်းပြည်သူတွေကိုနော်အညွန့်ခူးစားပြီးတော့မှဝင်ပြီးဆရာလုတ်ချင်တဲ့သူတွေလည်းရှိတယ်အဲ့ဒါဘုံဘုံနာမည်နဲ့ပြောလိုက်ရင်ဘုံဘုံကဘုံကြီးဖြစ်တော့ဘုံဘုံကအတက်နိုင်ဆုံးမမှန်ကန်ကန်နော်မားတယ်ဆိုရင်မားတယ်ဝန်ခံပြီးတော့ဘုံဘုံကပြောနေဆိုနေတဲ့သူတွေဖြစ်တော့အဲ့ဒီပုံပုံတွေရဲ့ဟိုမိသားစုတွေရှိတယ်တာသမီတွေရှိတယ်သူတို့တွေအဆက်ကွဲမစိုးလို့ဘုံဘုံကမပြောဘဲနေတယ်နောက်တခါကို့ရှမ်းဆိုတော့ကို့ပေါင်ကိုလန်ထောင်းရင်ကို့ပေါင်ပုတ်တဲ့အနတ်မဲ့ထွက်မှာအဲ့ဒါကြောင့်လို့ဘုံဘုံကမပြောအဲ့တော့ဒီရှမ်းလူကြီးတွေတည်းမှလည်းတတိထားပါအဲ့ဒီထားပါဆိုချင်းချောက်တာမဟုတ်ဘူးတော့ဝင်းမီနမ်ချူလာမျိုးပေါ့ကိုဒုက္ခတဲ့ဒီတွေမှာအရင်ခူးတာမျိုးပေါ့နော်ကျေးဇူးအတင်ခံကျင်တာမျိုးပေါ့ဟုတ်လားတက်တဲ့လုံးတစ်ခါတည်းဟွာပေါ့နော်ဘုံဘုံတို့ကအဲ့လိုမျိုးတွေမဖြစ်စေချင်ဘူးနော်ဘာဖြစ်လဲဆိုရင်ဒီအချိန်မှာဘုံဘုံတို့ကဒီမှာဘုံဘုံတို့ပြတ်ပြတ်မယ်ဘုံဘုံတို့ဒီရှမ်းနေတဲ့မှာဘုံဘုံတို့ရှမ်းနေမှာဘုံဘုံတို့ဒါတော့နာမည်နဲ့ဟိုဘာလို့ကိုဟိုလူမျိုးခွဲခြားတာတော့မဟုတ်ဘူးเนาะမြင်တာအောင်ဟိုပြောပြတာလူချင်းတူအောင်ပေါ့เนาะအဲ့တော့ပြောချင်တာဘာပြောချင်တာလဲဆိုဘုံဘုံတို့မနေ့ကသူများဟိုမှာအားလုံးဒီမှာရှမ်းဟိုရှမ်းအဖွဲ့ကြီးတွေရှမ်းလူငယ်တွေပေါ့เนาะအဲ့လိုဘုံဘုံတို့ရှမ်းလူငယ်တွေတိုင်းရွတ်ကတော့လုံနေပါတယ်အဲ့ဒီမှာဘာပြောချင်တာလဲဆိုတော့ဘုံဘုံတို့ရှမ်းအဖွဲ့စည်းတွေအမြန်ပြင်ဖို့လိုပြီပေါ့နော်အတွေးခေါ်တွေပြင်ဖို့လိုပြီပေါ့နော်ဒီမှာနောင်ချင်းစစ်ဆောင်စခန်းမှာသူတို့စောက်ထားတာလေပေါ့နော်အဲ့ဒီမှာသွားကြတော့တဲ့ဟိုမှာတိမ်ကြီးစုဘုံကြီးလေးကမနေ့ကသွားပြီးတော့နောင်ချင်းမှာဘုံဘုံတို့တက်လူကြတယ်ဘုံဘုံတို့မပါဘူးပေါ့နော်အဲ့ဒီမှာသူတို့လူကြီးရဲ့ရှစ်ကြာရှိ800ကျော်ရှိတယ်သူတို့ကဘာလို့စနစ်တကျလှုပ်ဆောင်ထားတာတော့ရှယ်ပဲဖျားတဲ့အဲ့ဒီမှာကိုကပြောတယ်ဘုံဘုံတို့ရှမ်းနေတိဖို့ပြောတာနော်ရှမ်းလူကြီးတွေခုနပြောဝင်ပြီးနမ်းဖြူတဲ့လူတွေရှမ်းပြည်သူတွေပေါ်မှာခေါင်းဆောင်အရန်လှုပ်ချင်တဲ့ရှမ်းလူကြီးတွေနော်အဲ့တော့ဘုံဘုံကပြောတယ်သူတို့ကအတွေ့အကြုံတစ်ခုတိုင်းကိုပညာရအောင်ယူတတ်ကြတော့အမြဲတမ်းကြွန့်ကျင်ဗိုလန်တီးယားဆိုတာရှိတယ်လေ။နော်
ဘုံဘုံတို့ဒါကြောင့်တနေ့ကပြောတဲ့ဘုံဘုံတို့ဗောလန်တီယာတွေနဲ့တွဲလို့ရင်အမြဲတမ်းအတွက်ပညာယူဖို့ပြောလာပါပေါ့ဒုက္ခတဲ့ချင်းတူတော်မှမတို့ဒုက္ခတဲ့တွေရဲ့စိတ်နေစိတ်ထားတွေကအမြင်မတိုးလာဘူးရိတ်ခါတိုးဖို့တော့ပဲအသိရှိကြတာနော်အဲ့တော့သူကထပ်ပြောတယ်မမဖះရတဲ့ချက်ပြုတ်တာကလည်းအသိန်းတော်တွေကအသိန်းတော်တွေကပဲချက်ပြုတ်ပြီးဖက်နဲ့ထုတ်ပြီးမြတ်ဝေပြီးတဲ့အရန်သဘောကျတယ်ဗျာတဲ့အဲ့တော့ဘုံဘုံပြန်ပြောတယ်သူတို့ကဖြစ်လိုက်တာနဲ့တောင်းဆုံးအစဉ်သင့်ရှိပြီးသားအမတ်ဝင်ယူဖို့သတိရဖို့ဝေးကိုအမျိုးတွေအတွက်ဘယ်လိုတာဝန်ယူပေးရမလဲဘယ်လိုတာဝန်ယူပေးရမလဲပဲတွေးပေးကြတာလေစာဝတ်နေရေးကျမ်းမာရေးလူအခွင့်ရေးတရားမျှတရေးအားလုံးရှေ့ထွက်ဖို့အစဉ်သင့်ဘုံဘုံစံတော့ကတည်းကမှတ်ချက်အခုဒီချန်ဒုက္ခတဲ့တွေဘုံဘုံ awareness လုပ်ပေးဖို့အမြင်ဖွင့်ဖို့မရှိဘူးတခါလာရင်လည်းဘုံဘုံတကူပေးအဲ့တော့ဘုံဘုံဘာပြောရလဲဆိုဒုက္ခတဲ့တွေကိုခင်ဗျားတို့စားလိုက်တာကကျင်းထဲရောက်သွားတာအရေးကြီးတာကြီးစားမိုင်းတော့ဒိုင်းဆိုမှတခါတည်းတည်တာလို့အာငါတို့ဒုက္ခတွေပဲဆိုကိုကိုကိုနှိမ်ချလိုက်ပြီးတော့သူများကြွေးတာသူများလာလူတာကိုမျောနေတဲ့စိတ်မျိုးမကိန်းသွားဖို့အရေးကြီးတယ်မင်းတို့အဲ့လိုကိန်းသွားရင်မင်းတို့ရဲ့သားတွေကလေးတွေလည်းအဲ့ဒီအမျောမျောတော်ရောင်ဘဝကြီးရောက်လိုက်မယ်အဲ့တော့အာမငယ်ဖို့နေရမယ်ကလေးတွေစစ်ပွဲဆိုတာမကောင်းဘူးဆိုတဲ့အကြောင်းတွေပြောရမယ်ဒီမှာအတူတူနေထိုင်နေချင်းတယောက်နဲ့တယောက်ဝေစားမျှစားတွေလုပ်တိုင်ရမယ်လဲနေသူထူပေးဓာတ်တွေလုပ်ရမယ်ဆိုဘုံဘုံကအမြဲတမ်းအဲ့ဒါပြောတယ်ဘုံဘုံတို့ရှမ်းအဖွဲ့အစည်းမှာဒီကနေ့ဒီမရှိဘူးစစ်ဖြစ်လာတာ2017ကတည်းကရှိလာရင်ဘုံဘုံတို့ဗုဒ္ဓဘာသာအဖွဲ့အစည်းမှာမရှိဘူးအဲ့တော့ဖြစ်လာရင်ဘုံဘုံတို့ကထွက်လို့ရင်ဘုံဘုံတို့အပြောခံရတယ်ဩအပြောခံလို့စိတ်ဆိုးလို့ပြောတာမဟုတ်ဘူးနော်ဒါတွေခံနိုင်လို့လုပ်တာနော်ဒါပေမဲ့ဘုံဘုံပြောချင်တာဒီကနေ့ပြောလက်ဆက်နဲ့အခုဘုံဘုံတို့ရှမ်းနေအကြောင်းဆိုဘုံဘုံမပြောချင်ဘူးလို့ပြောချင်တာကိုပေါင်ကိုလန်ထောင်းတာနဲ့ပဲဖြစ်တယ်အခုဘုံဘုံတို့ကက်နေမှာတက်ကြည့်အခုဒီကနေ့ကြားတဲ့ဝေလူဝင်ကအဖွဲတွေဆိုအခုနေစရာမရှိဘူးတဲ့အကြောင်းကဘာလဲဟွာလားဖာပနာပိတ်မှလို့ဆိုလားဘာဆိုလားလည်းမသိဘူးတဲ့အဲ့ဒီမှာမနေတိုင်းဘူးလို့ပြောတယ်ကဲအဲ့တော့ဘုံဘုံဝေဆောင်ကတအားဝေးနေလို့ဒါသမွေဘုံဘုံနေရာမှာထားမေးမလို့လေအဲ့တော့ဘုံပြောကျင်တာကအဲ့လိုမျိုးပေါ့နော်ဟိုဘုံတို့ဗုဒ္ဓဘာသာမှာအခုဝိုင်းမွန်မြို့နယ်မှာတလောက်ဖြစ်လာတဲ့အခုချိန်ထိဗုဒ္ဓဘာသာအဖွဲ့အစည်းကနေပြီးတော့မှဒါလူမှုကယ်ဆယ်ရေးကိုဟိုအဘောဟိုဘာအမှုလက်နဲ့သွားတဲ့မှာကယ်တာအဲ့ဒါကိုပြောတာမဟုတ်ဘူးလေဘုံတို့ဒုက္ခတွေတွေကိုလူမျိုးကိုဘာသာတွေဟိုခွဲခြားတာမဟုတ်ဘူးနော်ကိုလူမျိုးကိုဘာသာတွေကအမြင်ပွင့်ဖို့အမြင်ကျယ်ဖို့အတွက်ကိုvolunteer အဖွဲ့တွေစနစ်တကျလှုပ်တာတွေရှိပေးမယ်။နောက်အခုဘုံဘုံတို့ဒီတစ်ခေါက်ဆိုရင်ကလေးတွေအများကြီးပါတယ်။ဘုံဘုံတို့ကလေးတွေအတွက်တိတံအလူခံတာနာမည်တက်ပြီးလူထားတာရှိတယ်ဟုတ်မလား။ဘာလဲ။ဟိုကလေးအတွက်ဆိုပြီးမှ5သိန်း။ဘုံဘုံတို့ကတော့အဲ3သိန်း။ဆိုကလေးတွေအတွက်လူထားအခု8သိန်းရှိပြီ။အဲ့ဒါကလေးတွေအတွက်တိတံသုံးမယ်။နောက်ငကားစာပေးရဆိုရင်စာအုပ်စာတမ်းနဲ့ဘောပဲနဲ့အခုဒီမှာအခုဘုံဘုံတို့ကလေးတွေကိုတင်ပေးမယ်။ရင်ကျေးလိမ္မာမျိုးဓမ္မစကူလိုမျိုးပေါ့နော်ကလေးတွေနဲ့တန်းတာကိုသင်ပေးမှာကျောင်းသားတွေအများကြီးရှိတယ်ဘုံဘုံကအဲ့ဒါတွေကော်မတီတွေစနစ်တကျလောက်ရမှာအဲ့ဒါကိုဝင်ပြီးတော့မှအမတ်ဝင်ယူတဲ့ရှမ်းလူကြီးတွေနမ်းဖြူတဲ့ပုံကိုယ်တွေရှိတယ်ဘုရားဘာသာထဲမှာလည်းအခုဘုံဘုံတို့ကိုခုနပြောသလိုပေါ့နော်ဟိုအမြင်ဆောင်နေတဲ့ပုံကိုယ်တွေရှိတယ်နော်ဆိုတော့ဘုံဘုံတို့ကပြောချင်တာတစ်ချက်တည်းပြောလိုက်တာပါဘုံဘုံတို့ဗုဒ္ဓဘာသာအဖွဲ့စည်းဟာဒီလိုမျိုးစနစ်တကျခုနပြောသလိုပေါ့နော်ဟိုကိုလူမျိုးကိုဘာသာတွေဖြစ်လာရင်ဘလို့ကူညီပေးရမလဲစာဝတ်နေရေးကျမ်းမာရေးပညာရေးကိုလူအခွင့်ရေးတရားမျှတရေးဒါလေးတွေကိုဘုံဘုံတို့အခုကယ်ရမယ့်အချိန်လေဆံလေးပေးလိုက်စီလေးပေးလိုက်အလူလေးပေးလိုက်အဲ့လိုမဟုတ်ဘုံဘုံတို့အဲ့လိုအဆင်မဟုတ်
ဘုံဘုံစူးစမ်းနေတာအဲ့ဒီကိုဘုံဘုံတို့ဒီဘုံဘုံတို့ဒီဝိုင်းမော်မြို့နယ်မှာဝဲပြပြချင်းနာမှာပြဘုံဘုံတို့ဗုဒ္ဓဘာသာကနေပြီးတော့မှနော်ဟိုရှမ်းလူငယ်တွေနေပြီးရတော့မှစနစ်တကျဖွဲ့စည်းထားတဲ့လူကြီးနဲ့လူငယ်နားလည်မှုညီညာတဲ့နတ်ဘဝလေးတခုအခုချိန်ကြီးမရှိဘူးအဲ့တော့စကားတွေဟိုရောက်มาပါအဲ့တော့ဒီလောက်ပဲပြောပါမယ်အားလုံးကတော့အခုဒီမှာခြုံလိုက်ရင်တော့အဲဘုံဘုံတို့တွေကအဲကချင်ပြည်နယ်သားဖြစ်တယ်အခုဘုံဘုံတို့ကဝင်ပါနေတာမဟုတ်ဘူးဖះတကူကြောင့်မလို့တန်ဃာရဲ့တဘာကြောင့်လို့ကဲပေးကူပေးနိုင်တာဖြစ်တယ်ကဲပေးကူတဲ့အပေါ်မှာလည်းဘုံဘုံတို့ဘာအခွင့်အရေးမှမလိုဘူးဘုံဘုံတို့ဆိုရင်ဒီမှာတော့ကူတယ်ဆိုရင်စီဘိုးဘာထဲ့တာညာတာအကုန်ကိုကိုယ်တိုင်လူတယ်ကိုကိုသူများချင်ညိုလို့တာအရှင်မြတ်လိုတာသုံးဖို့ပါဆိုပြောတဲ့အစတော့ဒီထဲထဲ့တယ်နော်သူစင်းရဲတွေကတခါတည်းဟာပုံပုံလူချင်းလင်းလို့ KP နံပါတ်ပေးပါမပေးဘူးမလူနဲ့ပြောတာငါတို့ပတ်စံမလူဘူးဘာလို့မလဲဒီအသက်60ကျော်ပတ်စံမလူဘူးလို့အတင်းလူချင်းမကူညီတဲ့အတဲ့ထည့်လိုက်တာအဲ့တော့ပုံပုံတို့ပြောချင်တာကတော့အဲပုံပုံတို့ဒါဘုန်းကြီးတွေကဏ္ဍပိုင်းကြတော့ဟိုဘုန်းကြီးလူမှုရေးအလုပ်လုပ်တာမဟုတ်ပါဘူးပေါ့နော်ညက်စွာဘုရားရဲ့ကရုဏာနဲ့ပညာမြတ်စွာဘုရားတတ္တဝါတွေကရုဏာနဲ့ချင်းကတ်တယ်ပညာနဲ့ခွာတယ်စန္ဒုပမာပေါ့ဘုံဘုံတို့ရဲ့ဗုဒ္ဓဘာသာမြတ်စွာဘုရားရဲ့အခြေခံကကရုဏာနဲ့ပညာပဲဆိုကန့်လမင်းကဲ့သို့စန္ဒုပမာလမင်းပမာကန့်ညှိခြင်းမရှိပဲခွာတယ်ဘုံဘုံတို့ဘာမှဟိုတိုင်းဘုံကြီးချင်းချင်းနဲ့မှလည်းဒါဘုံဘုံဘုံတော်ကြီးတွေလည်းသိအောင်ပြောတာပေါ့နော်ဆိုတော့ဟိုဘာကြောင့်ပြောတယ်လဲဘူးမှမခိုင်းမဲနဲ့ကိုလူမျိုးကိုဘာသာကိုနိုင်ငံကိုတိုင်းပြည်ကိုပြည်နယ်ကိုရက်ွက်ကိုခြေရွာလူတွေကိုဘယ်သူကမှတာဝန်မပေးဘဲနဲ့အားလုံးရဲ့ကိုစားပြုပြီးတော့နေပင်းနေတာနော်ဘုံဘုံတို့ရဲ့ခက်ကဒီအခုရှိဒီမှာနိုင်ငံရေးစီးပွားရေးပညာရေးစီးရေးအားလုံးကဘုံဘုံတို့အတုတ်တွေအကြီးဆုံးမဲ့60ကျော်လीအဲ့ဒါကြောင့်လို့ဘုံဘုံတို့ကဩငါတို့လုတ်ပြီးသွားရမယ်မမှန်ကန်ကမြတ်မြတ်တတစစ်ပွဲတွေဏိကုံးချုပ်တာတဲ့စစ်ပွဲတွေဖြစ်နိုင်တဲ့ဏိတန်းတွေအဆုံးတတ်ဖို့အတွက်ဘုံဘုံတို့ဓမ္မနဲ့အညီလုတ်ပြီးတာအဲ့လိုရှိပါတယ်ပေါ့အဲ့ဒါကြောင့်လို့ဘုံဘုံတို့ကဒါလေးပြောချင်ပါတယ်ပေါ့ရှေ့လျှောက်မှလည်းအဲဘုံဘုံတို့ကိုနားလည်ပြီးပါပေါ့နော်နှစ်ဖက်လုံးပြောရတယ်ရှိမယ်ပေါ့နော်အကုန်လုံးကိုဘုံဘုံတို့ပြောတယ်ဆိုတာအလုံးကဲပေးတာပဲအဲ့ဒါကြောင့်လို့အလုံးကိုဘုံဘုံပြောချင်ပါတယ်ပေါ့နောက်ဆုံးမှကျင်တာကတော့ပြည်သူတွေဒီအချိန်ကအခုမှစစ်မှုထမ်းဥပဒေဆိုတာဘုံဘုံတို့စဉ်းစားကြည့်ဒီစက္ကစားရတယ်ဘုံဘုံတို့ကိုနှစ်ပေါင်းတလောက်ကြာပြီတခါမှပြည်သူတွေကိုလွတ်လွတ်လပ်လပ်လုံလုံချင်ချင်နဲ့နော်စိတ်ချမ်းသာတခါမှမလုပ်ခဲ့ဘူးအခုလဲလာကြပြီစိတ်မှုထမ်းဥပဒေပဲကဲဒါဖမိုးလို့တော့နားဒါ సై ကိုပဲပေါ့နော်နော်ပြောချင်တာအကုန်လုံးလူတွေရုပ်ဖြစ်နေဘလို့တန်းသားစရာကောင်းတယ်အဲ့ဒီတည်းမှာပြည်သူတွေတည်းမှာစီးပွားရေးသမားတွေပြောချင်ရှာပါဖွေပါလောကကြီးနဲ့ဝေမျှဖို့တရားမြတ်တာနည်းနဲ့ရှာပါအပျော်ကျူးဒီယာမှုအရက်မှုအချစ်ယူရမယ့်အချိန်မဟုတ်ဘူးဒါခဏခဏပြောတယ်အဲ့တော့ဘလို့နေရမလဲပြည်သူတွေကတတိနဲ့နေပါနော်လုံလုံချုံချုံလေးဖြစ်အောင်ကုသိုလ်တရားတွေလုပ်ကြပါသူဆိုင်ရာဆိုင်ရာဘာသာလိုက်ပြီးအင်ကမ်ဝင်ဝင်ရှိတဲ့ဈေးရောက်နာလေးပါလေးလုပ်ပါပြီးစုပါဆောင်းပါအဲ့နီးနားတွေကိုဝင်ညပေးပါပျော်ရမယ့်အချိန်ကိုမဟုတ်အခုတကြံလာပြီသေဦးမယ်တင်းကြံတင်ကန်တဲ့ပြောင်းရွှေ့ခြင်းအသက်ရှင်နေတဲ့ဘဝကနေသေခြင်းကိုပြောင်းရွှေ့သွားအောင်မယ်ဘမပြည်တပြည်လုံးတကြံပျော်မယ့်လူတွေတတိထားကြသေခြင်းဆုံးနဲ့သေဦးမယ်
อ่ะพ่อญีบ่รู้อะหลุပြောတာမဟုတ်ဘူးเนาะพ่อญีနေနိုင်လားဘုရားဘုံဘုံတော့လုံလုံချွန်ချွန်နေပြီးပြည်သူတွေเนาะအကုန်လုံးဒုက္ခရောက်ပြီးအပြစ်မဲ့တဲ့ကလေးတွေအပြစ်မဲ့ပြည်သူတွေစားဆရာမဲ့တောက်ဆရာမဲ့ဖြစ်နေတာကိုအရှင်ပြည်တဲ့လူတွေအပြောမကျူးကြနဲ့เนาะဘာတွေကလတ်တွေမလုံကြနဲ့ဘာတွေကလတ်တွေမပွင့်လာအဲ့ဒီမှာမဆိုရလို့တေသွားမှာလားအခါလေးရစားတာအိုအမှုပညာကိုငွေဆိုတဲ့ဖရအတွက်ပျော်တော့ဆက်ဖို့ရာမဖြစ်စေလိုပါတဲ့အိုတတောင်းစားတာတာလူတွေစွန့်ကြဲသမျှညှော်နေရတဲ့ဘဝရောက်နေသူမို့ဆိုတဲ့စာသားမျိုးမဖြစ်ဖို့လိုတယ်နော်အခုချိန်မှာအမှုပညာသမားနဲ့ဘာသာရေးကောင်းဆောင်တွေကပြည်သူတွေရဲ့စိတ်ကိုနူးညွတ်တိမ်မွေ့တည်ငြိမ်ပြီးတော့ရင်ဆိုင်နိုင်တဲ့ကိုကိုကိုယုံကြည်နိုင်တဲ့ confidence တွေပေးနိုင်တဲ့ awareness တွေအပြင်ဖွင့်နေပေးနိုင်တဲ့ပုံကိုယ်တွေဖြစ်ရပါအမှုပြန်သမားနဲ့ပါတာရေးသမားတွေစီးပွားရေးနဲ့ပညာရေးသမားကျန်းမာရေးသမားတွေအဲ့ဒါဖြစ်နေအနီးနားမှာရှိတဲ့လူတွေစောင့်ရှောက်ပေးရဘုံဘုံဒီလိုဖြစ်တာအမုန်းတရားမတင်ဘူးအဲ့တော့ခြုံပြောလိုက်မယ်ယဟန်ရှင်တို့တိုင်းရင်းသားပြည်သူကြည်ပြူညီညွတ်စွာနေထိုင်ကြဖို့လိုတယ်အဲ့ဒီနေတိုင်းတဲ့အချိန်မှာလဲနေလို့ထူပေးပါနော်ဟင်စီဝါရေးသမားတွေကလည်းခုနပြောသလိုပေါ့ဒီအချိန်မှာကြီးမတရားကြီးကိုရှာပွေးရမယ့်အချိန်မှာမဟုတ်တာမွဲနေတာလည်းမဟုတ်ဘူးတံတောင်းစားခွက်ပြောင်နေတာလည်းမဟုတ်ဘူးသင်ပေါ်မောက်နေတာလည်းမဟုတ်ဘူးပြည်သူတွေနဲ့တိုင်းပြည်တွေအပေါ်မှာစေတနာထားပြီးတော့မှချွေချွေတတလေးသုံးချစ်ချစ်တတလေးရောင်းဝယ်ဟဲ့လားပြီးအမှုပြန်သမားနဲ့ဘာသာရေးကောင်းဆောင်တွေကလည်းပြည်သူတွေ awareness ပေးတဲ့တခြင်းမျိုးတရားမျိုးနော်စာရေးဆရာတွေကလည်းဟောလိုမျိုးဒီမှာအဲဒီမှာဟိုကလေးမလေးဒါဆိုရင်1998ကမွေးတဲ့သူရေးတယ်ဉာဏ်ပညာဉာဏ်ပညာနဲ့ချစ်ချင်းတရားတဲ့ဒါမျိုးစာတွေလောက်ပါကြပြားတွေရွတ်ကြပါအခုပြည်သူတွေကအဲ့တော့ရောင်တောင်တောင်ဖြစ်နေတဲ့အခါကြောင့်ဘုံဘုံတို့ကဘာသာရေးကောင်းဆောင်နေတဲ့အမှုပညာသမားတွေမှာတောင်းအကြီးကြီးရှိတယ်နော်တိုင်းပြည်ရဲ့ကောင်းကျိုးဘာသာရေးကောင်းဘာသာရေးနဲ့အမှုပညာဟာမှတ်ထားတော့ဘုံဘုံတို့သိပြီးသားမှတော့ဘုံဘုံတို့လေ့လာရသလောက်ဆိုရင်လူတွေကိုအများဆုံးစွမ်းဆောင်လူတွေကိုဆွတ်ဆောင်နိုင်ဆုံးပုံကွာနှစ်ယောက်ပဲရှိတယ်အဲ့ဒါနိုင်ငံရေးသမားလည်းမဟုတ်ဘူးစီးပွားရေးသမားလည်းမဟုတ်ဘူးအာဏာရှင်လည်းမဟုတ်ဘူးဘာသာရေးကောင်းဆောင်တဲ့အမှုပညာသမားတွေသမိုင်းကြောင်းပြန်ကြည့်လိုက်ရင်အာဏာရှင်တွေစီးပွားရေးသမားတွေကသမိုင်းအဆက်ဆက်မှာဒီဘာသာရေးကောင်းဆောင်နေတဲ့အမှုပညာသမားတွေကိုကောင်းကောင်းခုတုံးလုပ်တယ်ကောင်းကောင်းအသုံးချတယ်ကောင်းကောင်းနှိပ်ကွတ်တယ်အခုဘားတွေဘားတွေညာနေမှာဆိုတာအမှုပညာသမားတွေကကောင်းကောင်းအသုံးချခံရတယ်ဈေးကြီးကြီးချီချီချီရတဲ့ဈေးပေါ်ပေါ်အဆိုတော်တွေဘာသာရေးကောင်းဆောင်နေဆိုရင်လဲဟိုကတော့ကတော့ပါနော်ဟိုတကယ်ဘွဲ့ရတာတွေဘာတွေတော့တက်လို့တော်လို့ဟာတွေတကယ်ဟိုတိလက်သမားတွေပြည့်စုံတဲ့ဆရာတော်တွေဘာတွေမပြောပါဘူးတနေ့ကခုနပြောသလိုပေါ့ဒီအချိန်မှာဘုံတော်ဘွဲ့တွေဘာဘွဲ့တွေဘာလုပ်မှာတော့ဘုံဘုံတော့ဟိုခုနပြောလို့ပေါ့ဟဲ့ဟိုရတဲ့ရထိုက်တဲ့တည်းမှာဟင်းမပါဘူးဟိုယူလည်းမယူဘူးဝါဆောင်ဆရာတော်ဆိုတဲ့ဝါဆောင်ဆရာတော်ဆိုတဲ့တိုင်းရင်းသားလူမြန်မာလူခေါ်တဲ့ဘုရားပေးတဲ့စုပေါ့အဲ့ဒါဝယ်မျက်လို့ပါအဲ့တော့ပြောချင်တာဘာသာရေးကောင်းဆောင်နေနဲ့အမှုပြန်သမားကောင်းဆောင်နေတပြေးပြေးနဲ့အမှုပြန်သမားတွေဟာနိုင်ငံရေးစီးပွားရေးသမားတွေရဲ့အာဏာရှင်တွေရဲ့ကြော့ခွင်းတဲ့နက်ဝါထဲမှာကျုံသွင်းပြီးဝင်နေတာကျုံသွင်းခံနေရတာကျုံသွင်းခံနေရတာခဏခဏပြောပြီလေချေချီချီရတဲ့ဈေးပေါ်ပေါ်တချင်းတယ်နဲ့ဈေးတယ်နဲ့မားတယ်
ဆိုပါ online ကနေစစ်မှန်ရင်ဟိုအောင်ပြောသလိုပါလေဆရာတော်ဦးဇော်ဒီကပြောလို့စစ်မှန်တဲ့အမှုပညာဘာသာရေးပါပဲတဲ့စစ်မှန်တဲ့အမှုပညာပညာရေးပါပဲတဲ့လောကကြီးကိုချစ်တတ်အောင်ပြောတာလေအမှုပညာပဲဘာသာရေးပဲအဲ့ဒီနှစ်ခုဟာအာနာရှင်နဲ့စီးပွားရေးသမားတွေရဲ့ကျုံနဲ့ရောက်သွားပြီဆိုလို့ရှိရင်သွားပြီပေါ့ကျုံပဲဘာသာရေးကောင်းဆောင်ဖြစ်တယ်နဲ့ဖြစ်တာနဲ့သူများကျုံသွင်းခံရရင်ကျုံဖြစ်တာအမှုပညာသမားကြီးကိုတချင်းစာသားတစ်ချောင်းလေးကိုတစ်နှစ်ကြာတာရှိတယ်ဆယ်နှစ်ကြာတာမျိုးရှိတယ်အဲ့ဒီဟာကိုဘီယာဘားတွေထဲမှာငါးပါးသီလကိုစပယ်ရှယ်ကျူးလွန်ပြီးတော့မှစီးပွားရေးသမားတွေအာဏာရှင်တွေရဲ့ထုံချောက်လေးထဲမှာကိုယ့်ရဲ့အမှုပညာစာသားတွေကိုမယ်လိုဒီတွေကို dance တွေနဲ့အရက်ခွက်တွေကြားထဲမှာ secret မိကုံးမွေးတွေကြားထဲမှာညအားတဲ့ညတဲ့ဘူးရစ်ယူဝင်နေတာစဉ်းစားကြဘာသာရေးခေါင်းဆောင်တွေလည်းဒီအချိန်မှာတခါတည်းဟိုခေါင်းဆောင်ကြီးဖြစ်ချင်တာတို့ဘွဲ့ကြီးတွေရချင်တာတို့လက်လာဘတွေရချင်တာတို့အဲ့ဒါတွေရှုံးပါမှာဘုန်းတော်ဘုန်းကြီးတွေလည်းဘုန်းတော်ကခုနပြောလို့ပြန်ပြောရင်အဲ့ဒီဝါတွေနဲ့နော်နေရာကောင်းနေယူထားတော့အဲ့ဒီဝါတွေနဲ့နေရာကောင်းနေယူထားတဲ့ဘုန်းကြီးတွေကိုယ်တိုင်ကတခါတည်းဘုန်းကြီးနှလုံးသားမရှိဘူးအဲ့ဒါပြောရင်ပြစ်မှားတယ်ပြစ်မဆိုးလို့အဲ့ဒါဘုန်းဘုန်းတို့ကပြောချင်တာပေါ့အဲ့တော့အားလုံးကိုကိုယ့်ရဲ့သီလတမာတိပညာပြည့်စုံတဲ့ဆရာတော်တွေကိုကျော်မဆုမတ်တဲ့ဝန္ဒာမိတောင်းပန်ပါဤချစ်ကိုတောင်းပန်ပါဤနော်အားလုံးရန်ရှင်တို့တိုင်းသားပြည်သူကြည်ပြင်းညှို့ကြပါအထူးပြောချင်တာကလူတွေယုံကြည်ကိုးစားခံရတဲ့ဘာသာရေးကောင်းဆောင်တဲ့အမှုပညာကောင်းဆောင်အမှုပညာသမားတွေပညာရေးကောင်းဆောင်တဲ့စာမရေးကောင်းဆောင်တဲ့နိုင်ငံရေးကောင်းဆောင်တဲ့နောက်တစ်ခုကြံနေတာအဲ့ဒီရွေးကောက်ပွဲကိုပဲဝင်ပြိုင်ဖို့ကြီးပဲလုပ်နေတဲ့အဲ့52ပါတီလားအေးအဲ့ဒါတွေလည်းအဆက်ရှိကြဝမ်းချောင်းပြပါလားဝမ်းချောင်းပြရမှာလေအော်ဒီအချိန်ကတော့နော်ဘလို့မှစစ်မှုထမ်းဥပဒေကမလုပ်သင့်ဘူးရွေးကောက်ပွဲကမလုပ်သင့်ဘူးကျွန်တော်တို့အားလုံးအရင်ဆုံးပြည်သူတွေနဲ့ကြည်ပြူညီညွတ်ကြအောင်ကျွန်တော်တို့လုပ်ကြရအောင်လေကာကျုပ်ကြီးဘာပဲပြောကျွန်တော်တို့ယုံကြည်မှုတည်ဆောက်ရအောင်လေအဲ့ဒါပြီးမှကျွန်တော်တို့ရွေးကောက်ပွဲကဘယ်အချိန်မလို့ပြည်သူရဟန်းရှင်ကိုတိုင်းရင်းသားပြည်သူကြည်ပြူညီညွတ်နေလဲဆိုရင်ဒီကောက်ဝဲအချိန်ကြီးလုံးလို့ရပါတယ်ရေးကြည့်တာတိုင်းကြီးကိုပြန်လဲထူထောင်ဖို့ဒီပုံလဲဆိုအနည်းဆုံးအနည်း20 30လောက်သွားမှာကာကျုပ်ကြီးရေအဲ့တော့ကျွန်တော်တို့ညှိကြရအောင်လေပြောပါလားအဲ့ပါတီကအဲ့အခါတဲ့ဟိုပြည်သူတွေဒုက္ခရောက်နေပါဆိုစီးပွားရေးသမားတွေသူတို့ကနိုင်ငံရေးစီးပွားရေးသမားနိုင်ငံရေးစီးပွားရေးသမားတွေပေါ့ဖြာဝင်ခင်းတာနေရာကောင်းရခြင်းတယ်နော်အဲ့တော့အကြံကောင်းညံကောင်းအကြံပေးပုံကိုယ်တွေဆိုတာဖြောင်းဖြားရမှာပြောကာကျုပ်ကြီးကျွန်တော်ပြောတာမဟုတ်ကျွန်တော်အလုပ်ထုတ်လိုက်ဒီလိုပြောတဲ့ပုံကိုယ်တွေလိုတယ်နိုင်ငံရေးကောင်းဆောင်ကကဲပါပြောရင်ကုန်မှာမဟုတ်ဘူးအလုံးကိုရဟန်းရှင်တို့တိုင်းရင်းသားပြည်သူကြည်ပြူညီညွတ်ငြိမ်းချမ်းကြပါစေလူချင်းချင်းညင်းဆက်တပြတ်ချင်းကင်းရှင်းကြပါစေ။ဆင်းရဲလူချင်းအချင်းချင်းကင်းရှင်းကြပါစေ။မနာလိုဝန်တိုရန်လိုချင်းအချင်းချင်းကင်းရှင်းကြပါစေ။ဆင်းရဲနေရှာပြည်သူများစွာမြန်စွာဒုက္ခလွတ်ပါစေ။စားဝတ်နေရေးချမ်းသာရေးအဆင်ပြေပြည့်စုံအသက်ရှိကြပါစေ။စစ်ဘေးသင့်ရှာပြည်သူများစွာမြန်စွာအင်အားထူထောင်နိုင်ခွင့်ရပါစေ။ဘုံလက်နဲ့လေရင်မိဘကင်းလို့ဝေးလုံခြုံအေးချမ်းအသက်ရှိကြပါစေ။အပြစ်မဲ့ကလေးတငယ်များစွာဘေးရန်ကွာကျန်းမာချမ်းသာအသက်ရှင်ကြပါစေ။ဘုံလက်နဲ့လေရင်နိဗ္ဗာန်ကင်းလို့ဝေးလုံခြုံအေးချမ်းအသက်ရှင်ကြပါစေ။အတ္တမဝါဒီမိစ္ဆာဝါဒီပုဂ္ဂိုလ်တို့သည်လည်းအမှားမြင်အမှန်ပြင်
စင်ချင်းသုံးတာဘယ်သူမှမနိုင်တနိုင်ကလုံးအားလုံးရှုံးနေတဲ့အမုန်းဆက်ကိုဓမ္မတန်ဝေကတို့ပြအဆုံးသတ်နိုင်ကြပါစေအရဆက်မျက်နှာနိုင်ရှိကြသောအရိယသမုဒိမြတ်ထေတံဃာပြန်နဲ့သူတော်စင်သူတော်မြတ်နတ်ကောင်းနတ်မြတ်နတ်ပြမအပေါင်းတို့ကလည်းကဘာသူကဘာသားနဲ့မြန်မာနိုင်ငံသူနိုင်ငံသားတို့ဤစင်ရဲ့ကင်းပြောက်ချမ်းသာရောက်အောင်အတ္တမစစ်ပဲကင်းလို့ဝေးအောင်ကရုဏာဓမ္မတို့ဖြင့်ကဲတင်ဆောင်ရှောက်ပေးတော်မူကြပါစေကုန်သတည်းအနိုင်မဲ့ယရနာများ၃ပါးဤဉာဏ်ပညာချစ်ချင်းတရားကရုဏာဓာတ်တော်တို့ဖြင့်မြန်မာနိုင်ငံတော်ကြီးနဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးလုံခြုံလွတ်လပ်ငြိမ်းချမ်းသာရသောနိုင်ငံတော်တည်ကြည်တည်ထောင်နိုင်ခွင့်ရရှိပါစေတည်းမြန်မာနိုင်ငံတော်ကြီးအတ္တမရှင်ပြီးအမြန်ဆုံးအပိတချုပ်ငင်းပြောက်ပြက်ပါစေတော်တည်းတတဝမန္တမြဒီမခအိမြချမ်းသာရှိပါစေတတဝမန္တရေတရားတွေ့ချမ်းမြေတရားရှိပါစေကုသိုလ်မမေ့ဘေးမတွေ့လုံခြုံအေးချမ်းတဲ့တပေါင်းလပြည့်ညကလေးဖြစ်ပါစေโอเควิดีโอเลียดีแล้วป่ะเว้ยเนาะวิดีโออสาสงជីไปได้ตัวยောက်ซายก็ทูเว้ยเจซุติมาเลยครับเนี่ยเรานอกแท้วิดีโอตะบုတ်ตะเด็งตะบုတ်เนี่ยเปลี่ยนด้ฤจักเว้ยเนาะอารมณ์เว้ย God bless you all